အလု you, so it, so ံ Hence, းမဲမင် right ္ဂလာပါကျမတို့အရင်လဲခြာမှာတော့ကော zamp ကို install လုပ်ခဲ့ပြီးသွားပြီအဲ့တော့ဒီကနေ့မှတော့ကျမတို့ php code လေးတွေကိုစပြီးတော့ရေးကြပါမယ်အဲ့တော့ကျမတို့ထုံးစံအတိုင်းပဲကျမပြောခဲ့ပါဗါတယ်ဟုတ်လား php နဲ့ရေးလိုက်တဲ့ code တွေဒီ client မှာရှိတဲ့ browser ကနားမလဲပါဘူး client မှာရှိတဲ့ browser ဒီ html css javascript ဓာတ်ပဲနားလဲပါတယ်ဒါကြောင့်မလို့ကျမတို့ကကျမတို့ရေးလိုက်တဲ့ php code တွေကို server ကနေပြီးတော့မှ html css ပြောင်းပေးရမယ်အဲ့ဒီကပြီးတော့မှ browser စီကိုပြန်ပို့မယ်အဲ့ဒီကြတော့မှ browser ကနေပြီးတဲ့အခါကြတော့မှ သူနားလေတဲ့ HTML CSS တွေကိုရတာဖြစ်တဲ့အတွက်အသုံးပြုတဲ့လူကိုပြန်ပြီးတော့มาထုတ်ပြပေးမယ်ဒီလိုပုံစံနဲ့လောက်လောက်တယ်လို့ကျွန်မပြောခဲ့ပါတယ်။ဒါကြောင့်မလို့ကျွန်မတို့က PHP code တွေကိုရေးတော့มาဖြစ်တဲ့အတွက်ကျွန်မတို့ဒီ server ကို step လောက်ထားဖို့လိုအပ်ပါတယ်။အခုချိန်မှာတော့ကျွန်မတို့က database တွေဘာတွေကမသုံးသေးဘူးနောက်မှသုံးမယ်။အဲ့တော့ database တွေဘာတွေမသုံးသေးတဲ့အတွက် database က step မလုပ်ထားသေးလို့ရသေးတယ်။ဒါပေမဲ့လည်းလို့ကျွန်မတို့က server ကိုတော့ step လောက်ထားပေးရမယ်ဗော။ တို့ဒီမှာဆိုလို့ရှိရင်ဆာဘာကိုစတက်လောက်လိုက်တဲ့အချိန်မှာလည်းတိောက်တစ်ောက်နဲ့တော့မတူဘူးပေါ့လीเนาะပေါ့နံပါတ်တွေကတချို့ဆိုရင်ပေါ့နံပါတ်တွေကညှိနေတဲ့အတွက်ပြောင်းရတယ်ပေါ့เนาะကျမကတော့ဒီမှာပါပဲလဲဆိုရင် A0 เนาะ A0 တချို့ဟာတချို့ကျတော့ဟာလာပေါ့နံပါတ်တွေကညှိနေတာရှိတယ်ဂိမ်းနေညှိတယ်အဲအဲ့လိုမျိုးကိုယ်ထဲမှာအတွန်းထားတဲ့တချို့ software တွေညှိတယ်အဲ့အတွက်ကြောင့်မလို့ဒီရဲ့ပေါ့နံပါတ်ကိုပြောင်းလိုက်ရတာမျိုးတွေရှိတယ်เนาะကျမရဲ့ပေါ့နံပါတ်ကတော့80ပေါ့เนาะ80 80ကတော့သူကဒါ default ပေါ့နံပါတ်ပေါ့ default ပေါ့နံပါတ်ဖြစ်တဲ့အတွက်80ဆိုရင်ထည့်ရ မရိုက်လည်းရတယ်နော်ရှင်းဆက်ဆိုရင်ထည့်ရိုက်လည်းရတယ်မရိုက်လည်းရတယ်အဲတခြား port နံပါတ်ဆိုရင်တော့ကျမတို့ပဲ ਆ ထည့်ရိုက်ကိုရိုက်ပေးရမယ်နော်အဲ့တော့ကျမဒီမှာ admin လေးကိုနှိပ်ပြီးတော့ဖြန့်ချိလိုက်ပါမယ်ဖြန့်ချိလိုက်လို့ရှိရင်ဒီမှာဘာပေါ်လဲဆိုတော့ local host ဆိုပြီးတော့ပေါ်လာပါတယ်တကယ်လို့ကျမကနေပြီးတော့ရိုက်ချင်တယ်ဆိုလို့ရှိရင်ကိုဘသာကိုယ်ရိုက်ချင်တယ်ဆိုရင် local host ဒီတစ်ခုလေးရိုက်လိုက်လေရတယ်ဘာလို့ဆိုကျမရဲ့ port နံပါတ်က80မဟုတ်လို့နော်တကယ်လို့အဲ့လိုမှမဟုတ်ဘဲနဲ့ကျမကနေပြီးတော့ localhost ဆိုပြီးတော့နောက်က full colon လေးနဲ့80ဒီလိုရိုက်ထည့်လိုက်လို့ရှင်လည်းရတယ်အဲ့တော့ solar က80ဆိုတာဒီ default port number ဖြစ်တဲ့အတွက်အเจ้าမလို့ရိုက်လဲရတယ်မရိုက်လဲရတယ်တကယ်လို့81နဲ့82နဲ့90တို့စသဖြင့်เนาะ port number လေးကြီးလို့ပြောင်းထားတဲ့လူတွေကတော့ localhost ရဲ့နောက်မှာ full colon လေးနဲ့ port number ဒီထည့်ရိုက်ကိုရိုက်ပြရမှာနောက်တစ်ချက်နောက်တစ်ချက်ကကျမတို့တိောက်နဲ့တိောက်နဲ့ဒါလေးကဒီလို step လုပ်ပြီးသွားရင်ဒီកောင်လေးကို paste လိုက်လို့ရတယ်เนาะနောက်တစ်ခါကျမတို့ကဘာဖြစ်လဲဆိုတော့ ဒီအောင်နဲ့တယောက်နဲ့ install လုပ်ထားတဲ့နေရာတွေကမတူဘူးပေါ့เนาะတချို့ကဂျမ်ကို C အောက်မှာ install လုပ်တယ်တချို့ကကြ D အောက်မှာ install လုပ်တယ်တချို့ကကြ R အောက်မှာ install လုပ်တယ်အဲ့တော့ကျမကတော့ဗာဖြစ်လဲဆိုတော့ကျမရဲ့ C ကနေရာလေးနည်းနည်းလေးကျဉ်းနေတာဖြစ်တဲ့အတွက်ဟုတ်လားဂျမ်ဒီနေရာကြေကြေလုံးနေရှိတဲ့အောက်မှာ install လုပ်ဖို့လိုတယ်ဒါကြောင့်မလို့ကျမကတော့ E ရဲ့အောက်မှာ install လုပ်ထားပါတယ်အဲ့တော့အခုကျမတို့ပထမဆုံးလုပ်မယ့်အလုပ်ဒီကျမတို့ရေးလိုက်တဲ့ PHP ကုဒ်လေးတွေကိုเนาะ PHP ကုဒ်လေးတွေကိုတွားပြီးတော့ အော်အသိမ်းဖို့ရာအတွက် جما တို့ဖိုရာတခုပေါ့ဖိုရာဆိုတာတကယ်တော့ project ပါပဲเนาะအဲ့တော့ project လေးတခုသွားဆောက်ပါမယ်အဲ့တော့ جماعه ကတော့ eye အောက်မှာเนาะ eye အောက်မှာ install လုပ်လိုက်တာဖြစ်တဲ့အတွက် eye အောက်ကိုသွားပါမယ် eye အောက်မှာဒီမှာ zam ဆိုတဲ့ဖိုရာလေးရှိပါတယ်အဲ့ဒီ zam ဆိုတဲ့ဖိုရာတွေရဲ့နေ جماعه တို့ project ဆောက်ခြင်း httpcs ပေါ့เนาะ httpcs အောက်ကိုဝင်ပြီးတော့มา جماعه တို့ project ဆောက်ပါမယ်เนาะအဲ့တော့ project နိင်ကိုကိုပါတာကိုကြိုက်တဲ့နာမည်ပေးပါအဲ့တော့ဆိုကြပါစို့ အဲဆိုကြပါစို့ PHP online class เนาะ2020ညီမဒီလိုလေးပေးလိုက်ပါမယ်เนาะအဲ့တော့ PHP online class 2020ဆိုတဲ့ folder လေးအဲ့တော့ညီမကမဖြစ်လဲဆိုတဲ့အခါကျတော့ဒီအဲကုတ်လေးတွေတို့ဝင်ရင်အဲ့ဒီ folder ထဲမှာတွားပြီးတော့ညီမရေးမယ်ပေါ့เนาะအဲ့တော့ညီမတို့ကုတ်ရေးတော့မှာဖြစ်တဲ့အတွက် supply test လေးကိုဖွင့်လိုက်မယ်အဲ့ထည့်နေပြီးတော့ညီမခုနကဆောက်ခဲ့တဲ့ folder လေးကိုလှမ်းဖွင့်မှာဖွင့်မှာဖြစ်တဲ့အတွက် file နေနေပြီးတော့မှာ open folder open folder တွ aya, ma, e oga, a, oga, wo, ေကနေပ si ြီးတ si ေ H ာ့ခါကြတော့မှာ eau ကကျမတို့ခုနကဆောက်ခဲ့တာ zam เนาะ zam အောက်ကကျမတို့အမြဲတမ်း hddoc အောက်မှာဆောက်ရပါတယ် hddocs ရဲ့အောက်မှာခုနက php online class 2020ဆိုတဲ ema, ့ဥစာ b းလေးက no? ိ a, ုကျမ select လုပ်လိ re, ya, ုက်ပါမယ်ဒါဆုလို့ရှိရင်ကျမတို့ဒီထဲမှာ php code လေးတွေရေးလို့ရသွားပါပြီเนาะအဲ့တော့ php code လေးတွေရေးလို့ရသွားပြီဆိုတော့ကျမတို့ php code လေးတွေရေးမယ်ရေးမယ်ဆိုတဲ့ခါကြတော့ ကျမတို့ PHP code လေးတွေကိုရေးခြင်းတယ်ဆိုလို့ရှိရင်ね PHP ဆိုတာဒီဘာ language လဲဆိုတော့ script language เนาะအဲ့တော့ scripty language ဆိုတာဘာလဲဆိုတော့ကြားညက်ရေးလို့ရတယ်။ဒါကြောင့်မလို့သဘောတရားကပြောခြင်းတာက PHP page တစ်ခုမှာဆိုရင် HTML တွေလည်းပါလို့ရတယ်။ CSS တွေလည်းပါလို့ရတယ်။ JavaScript တွေလည်းပါလို့ရတယ်။အဲ့ဒီထဲမှာမှာ PHP လေးတွေဒီကြားညက်ပြီးတော့ရေးမှာပါ။အဲ့တော့ PHP လေးကကြားညက်ပြီးတော့ရေးမယ်ဆိုလို့ရှိရင်ကျမတို့က PHP ကိုရေးခြင်းတယ်ဆို PHP a front end နဲ PHP အပိတ်တက်ကြားထဲမှာရေးရပါတယ်အဖွင့်တက်ဆိုလို့ရှိရင်တော့ less than question mark PHP ဒါဒီသူ့ရဲ့အဖွင့်တက်ပါအပိတ်တက်ဆိုရင်တော့ question mark လေးနဲ့လွယ်လွယ်ပြောမယ်ရှင်တော့ greater than ပေါ့เนาะအဲ့ဒါလေးနဲ့ပြန်ပိတ်တာအဲ့လိုအဖွင့်တက်နဲ့အပိတ်တက်ကြားထဲမှာကျမတို့က PHP ကိုရေးပါရဲ JavaScript ကိုရေးရင် script tag အဖွင့်ပိတ်အတွင်းမှာရေးတယ် CSS ကိုရေးရင် style tag အဖွင့်ပိတ်အတွင်းမှာရေးတယ်အဲ့လိုပဲ PHP ကိုရေးမယ်ဆိုရင် PHP ဒီ PHP အဖွင့်တက်နဲ့ PHP အပိတ်တက်ကြာ द द းထဲမှာရေးရပါတယ်အဲ့ဒါကိုကျမတို့ကဘာလို့ခေါ်လဲဆိုတော့ scripting language เนาะအဲ့လိုကြားညက်ရေးတဲ့ဟာကိုကျမတို့က scripting language လို့ခေါ်ပါတယ် ဒါကြောင့်မလို့ကျမတို့ဒီမှာ php file လေးတစ်ဖိုင်ဆောက်လိုက်မယ်ဆို right click ထောက် right click ထောက်ပြီးတော့ခါကျတော့ကျမတို့ဒီမှာဘာလောက်လိုက်မလဲဆိုတော့ file to file တစ်ဆောက်လိုက်မယ်ပေါ့เนาะအဲ့တော့ file လေးရဲ့နာမည်က new file အဲ့တော့ new file ကို control s သိမ်းလိုက်မယ်เนาะ control s လေးနှိပ်ပြီးတော့အဲ့တော့ဘာလို့သိမ်းမလဲဆိုတော့ test1.php ဖြစ်တဲ့အတွက်ကြောင့်မလို့ကျမတို့ဒီဘာနဲ့သိမ်းမလဲဆိုတော့ .php နဲ့သိမ်းလိုက်ပါမယ်အဲ့တော့အဲ့ဒီ .php ထဲမှာဘာတွေပါလို့ရလဲ html နေပါလို့ရတယ် css တွေပါလို့ရတယ် javascript တွေပါလို့ရတယ် php code တွေပါလို့ရတယ်เนาะ အဲ့တော့ညီမတို့ဒီမှာ html လေးကိုရေးမယ်ဆိုကြပါစို့ php testy1 ပေါ့เนาะအဲ့တော့ php testy1 ဆိုတဲ့နာမည်လေးနဲ့သိမ်းလိုက်ပါမယ်အဲ့တော့မြန်မာစာလေးတွေပါလေးတွေလည်းပါလို့ရအောင်လို့မလို့ညီမတို့ matter ဒါလေးချိန်ညာလိုက်တယ် Okay ဟုတ်ပြီ body အဲ့တော့ body ထဲမှာဆိုလို့ရှိရင်ညီမတို့ကဆိုကြပါစို့ h1 လေးနဲ့ welcome to php เนาะ welcome to php ဆိုတဲ့စာလေးပုံမယ် အဲ့ဒီရအောင်မှာမှာ h2 လေးနဲ့ hello from php hello from php ကိုကျမတို့ကဒီတိုင်းမရေးချင်မဲနဲ့ php လေးနဲ့ရေးမယ် php လေးနဲ့ရေးမယ်ဆိုရင်ကျမတို့ဒီပါလာမလဲ php အဖွင့်တက်လာမဲဒါ php ရဲ့အဖွင့်တက်အောက်မှာ봐ပြန်လာမလဲ php အပိတ်တက်လာမှာပေါ့အဲ့တော့ php အပိတ်တက်လာပြီးတော့မှ php ကနေပြီးတော့မှစာလေးတွေရေးချင် echo ဆိုတဲ့ဟာကိုသုံးပါတယ်ကျမတို့ output <os> ထုတ်ချင်ရင်သုံးတာပေါ့နော်အဲ့တော့ echo လေးနဲ့ကျမတို့ဘာထုတ်ချင်လဲ ပါထုတ်ချင်းလဲဆိုရဲအခါကျကျွန်မတို့ကဒီမှာဘာလုပ်ချင်းလဲဆိုတော့ H2 လေးနဲ့เนาะ H2 လေးနဲ့ H2 လေးထဲမှာမှ جماعه ကဘာသွားရေးလိုက်မလဲဆိုတော့ hello from php ဟုတ်ပြီ hello from php ဆိုပြီး H2 လေးနဲ့ထုတ်ပြတာကို جماعه ကဘယ်မှာသွားရေးလိုက်လဲဆိုတော့ php လေးနဲ့ရေးလိုက်တယ်အဲ့တော့ php လေးနဲ့ထုတ်ပြခြင်းလဲဆိုကျွန်မတို့ဒီ echo echo ရဲ့နောက်မှာကိုထုတ်ပြခြင်းညာရေးဆိုတော့ H2 လေးနဲ့ hello from PHP เนาะဒီလိုပုံစံမျိုးလေးလုပ်နိုင်ရပါတယ်အဲ့တော့ကျမတို့ဒါလေးကို control s လ hm ေးနဲ့သိမ်းလိုက်ပါမယ်ပြီးရင်ကျမ browser ကနေပြီးတော့ဗာအဲသွားပြီးတော့ run ကြည့်မယ်အဲ့တော့ html တော့ကတော့ကျမတို့ right click now right click ထောက်ပြီးတော့ open in browser နဲ့ဖွင့်လို့ရတယ်ဒီမှာကတော့အဲ့လိုလှုပ်လို့မရအောင်အဲ့တော့ကျမ browser ကနေပြီးတော့ဗာသွားပြီးတော့ run ကြည့်ပါမယ်အဲ့တော့ browser မှာဆိုရင်ကျမဖွင့်လက်ဆဖိုင်နေပိတ်လိုက်တော့မယ်เนาะအဲ့တော့သိယူလိုက်မယ်အဲ့တော့ local host เนาะ a0 อ่ะแท้ไม่ย้ายเลยย่ะเดฟอร์ไม่รู้ตะชะป้อนะแบบนี้ဆိုရင်เนาะ a0 ဒီแท้ရရရမယ်အဲ့တော့ခုနကကျမစောက်ခဲ့တဲ့ folder name ပေါ့เนาะ php online class matter ပဲ online class 2020ပေါ့เนาะ on php online class 2020ဟုတ်ပါတယ်အဲ့ဒီ folder တွေอ่ะมา test 1ตั้งရိုက်လိုက်เลยย่ะเนาะ localhost php online class 2020เอาก็ test1.php ဆိုပြီးအဲ့ဒါဆိုရင်ဒါကျွန်တော်ရိုးရိုးထုတ်ထားတယ် Welcome to PHP. ဒ ok so, so, e ါလေးကတော့ကျွန်တော်တို့ဗာနဲ့ထုတ်ထားတဲ့កောင်လေးဆိုရင် Hello from PHP ဆိုပြီးတော့မှ PHP echo លេញထုတ်ထားတဲ့កောင်လေးបော်တာប៉ុណ្ណោះ។អើរ PHP ဆိုរ៉ាទីបားလဲស្រោ Scripty language Scripty language ភិតတဲ့ដែរជម្រៅទីបားលុយលាលេសស្រោជាញ៉က်ပြီးយីលុយដែរ។ដាច់ចាំលុយ PHP file ទាំងម៉ៃមកស្រោ HTML នេះបားលុយដែរ CSS ទីបားលុយដែរ PHP ទីបားលុយដែរ។អអាសូ CSS លីជម្រៅទីជិះយោ។ စီ Esses လေးထည့်ချိန်မှာဆိုတော့ جماعه စတိုင်းနဲ့ရေးလိုက်ပါတယ်စတိုင်းနဲ့ class လေးတစ်ခုထည့်ခြင်းနဲ့ဆိုတော့ class ဆိုတော့ جماعه တို့ don နဲ့ရေးတာပေါ့เนาะအဲ့တော့ red hairer ပေါ့เนาะ red hair ဆိုကြပါစို့ جماعه တို့အဲဥမာထပ်တော့ blue hairer ဒီလိုထည့်လိုက်မယ်အဲ့ဒါဆိုလို့ရှင် جماعه တို့က봐လို့ခြင်းလားလဲဆိုတော့နောက်ခံ background အရာကိုအပြာအောင်လေးနဲ့ပေါ်ခြင်းနဲ့ဒါတွေက جماعه ရှိမှာသင်ခဲ့ပြီးသားစကလုံးရဲ့အရာကို جماعه တို့အဖြူအောင်လေးနဲ့ပေါ်ခြင်းနဲ့ပေါ့เนาะ ဟုတ်ပြီအဖြူအောင်လေးနဲ့ပေါ်နေတယ်အဲ့ဒီ blue header ဆိုတဲ့ဥစားလေးကိုကျမတို့ကဒီဒီဒီดော်လေးကိုလှန့်သွင်းနေရပါတယ် PHP တွေကနေလှန့်သွင်းရင်လည်းရတယ်အဲ့တော့ဒီမှာပါထည့်လိုက်မယ်နော် class ဒါမနဲ့ကျမတို့ဒီနေရာမှာတစ်ချက်သတိထားစီကြနာကဒီရှိကတပယ်ကုတ်စားတယ်ဒီနောက်ကတပယ်ကုတ်ပြန်ပိတ်တယ်တပယ်ကုတ် theme တပယ်ကုတ်လာလို့မရပါဘူးဒါကြောင့်မလို့ class ကိုထည့်ရမယ်ဆိုကျမတို့ဒီ single ကုတ်လေးနဲ့ရေးပါတယ်ဒါကြောင့်မလို့ single ကုတ်လေးနဲ့ blue header ဆိုပြီးရေးလိုက်မယ် အဲ့တော့ကျမတ e, ို့ဒီမှာသွားပြီးတော့ refresh လုပ်ကြည့်လိုက်မယ် refresh လုပ်ကြည့်လိုက်လို့ရှိရင်ခုနကအပြာရောင်လေးနဲ့ဒီလိုလေးပေါ်လာတယ်ဒါကြောင့်မလို့ကျမတို့ကဘာဖြစ်လဲဆိုတော့ html နေ css တွေ php တွေဆိုတော့ကျမတို့ကမလုပ်လို့ရတယ်ဆိုတော့ရောပြီးတော့ရေးလို့ရပါတယ်เนาะအဲ့တော့ php မှာဆိုရင်ကျမတို့ကမလုပ်လဲဆိုတော့တခုခု output ထုတ်ခြင်းတဲ့အခါမှာကျမတို့က echo ဆိုတဲ့အဟာလေးကိုသုံးပါတယ် အဲ့ဒီ echo ဆိုတဲ့ဟာလေးမှာဆိုရင်နောက်ကပေါ်ဂျင်းတဲ့កောင်ကိုကျမတို့ရတဘဲកုတ်လေး ਨੇ ရေးလို့ရပါတယ်။ဒါပေမဲ့လည်းအဲ့တဘဲកုတ်အတွက်မှာတော့ကျမတို့ဒီတဘဲកုတ်ပြန်လာလို့မရပါဘူး။ဒါကြောင့်မလို့အွន្ទင်းထဲမှာထည့်ဂျင်းတဲ့တမ်ဘိုးဆိုရင်ကျမတို့ဒီ ਸਿੰ ဂဲកုတ်လေး ਨੇ ရေးပေးရပါမယ်။ဒါပါပဲ။အဲ့တော့ PHP မှာ အာ PHP based website မှာဆိုရင်ကျမတို့ဒီ HTML နဲ့ CSS တွေ JavaScript တွေ PHP code တွေပါလို့ရရတယ်။အဲ့တော့ PHP ကိုရေးတော့မယ်ဆိုရင်ကျမတို့ဒီ PHP အဖွင့် tag နဲ့ PHP အပိတ် tag ကြားထဲမှာရေးရမှာ။တစုံတစ်ခုကို output ထုတ်ခြင်းတဲ့အခါမှာကျမတို့ဒီ echo ဆိုတာလေးနဲ့ရေးပါတယ်။နောက်ကနေပြီးတော့ကျမတို့ပေါ်ခြင်းတဲ့အကောင်တဘဲကုတ်နဲ့ရေးပါတယ်။နော်တစ်ချက်သတိထားမှာတဘဲကုတ်ထဲမှာတဘဲကုတ်ပြန်ပါလို့မရဘူး။ဒါကြောင့်မလို့တဘဲကုတ်ထဲမှာဆိုရင်ကျမတို့ဒီဘာုတ်ထည့်၄ရှိလဲဆိုတော့ single quote ကိုထည့်၄ရှိပါတယ်။ နောက်တစ်ခုကကြတော့ကျမတို့ PHP မှာဆိုလို့ရှိရင်ကျမတို့က comment page တယ်ပေါ့เนาะ comment page တယ်ဆိုလို့ရှိရင်ကျမတို့ဒီကြောင်းနဲ့ဆိုရင်တော့ slash slash နဲ့ပိတ်လိုက်တယ်သို့မဟုတ် share line နဲ့ပိတ်လိုက်တယ်သို့မဟုတ်စာကြောင်းနေအများကြီးဆိုရင်တော့ကျမတို့ဒီ slash star star slash နဲ့ပိတ်လည်းရပါတယ်เนาะနောက်တစ်ခုနောက်တစ်ခုကကြတော့ကျမတို့က PHP မှာ variable ကြီးညာခြင်းညာ variable ကြီးညာခြင်းရှေ့อ่ะดอลลาร์ sign နဲ့စကိုစရမှာနောက်ကမှာ variable name အဲ့ဒါဆိုလို့ရှိရင်ကျမတို့ဒီမှာဆိုရင်ဒီកောင်ရဲ့ variable name ဒီ x ပါ နေ no, ours, no, a, ာ်ဒီမှ l ာန no မူနာလေးပြထားတာရေ variable name ညီဒ no. ီ x ပ ok ma no. le ါနော်အဲ့တော့ဒီ sheet က dollar sign ဆိုတာ variable name ဆိုရင် dollar sign ကစကိုစရအောင်မြဲနောက်ကမှသူရေ variable name လိုက်တယ်ပေါ့နော်အဲ့လိုပုံစံမျိုးလေးလုပ်ထားတယ်ပြီးတော့မှတန်ဖိုးလေးကို output ထုတ်ခြင်းလည်းဆိုကျွန်တော်တို့က echo လေးနဲ့ထုတ်ပြတယ်အဲ့တော့ဒီမှာပြောခြင်းတာကကျွန်တော်တို့ကတကြောင်တဲ့ကိုမန့်ပိတ်ခြင်းလည်းဆိုရင် slash နဲ့တွုံးလို့ရတယ် hash နဲ့တွုံးလို့ရတယ်တကြောင်ထက်ပိုရဲកောင်တွေကိုမန့်ပိတ်ခြင်းလည်းဆိုရင်တော့ကျွန်တော်တို့ဒီ slash star slash star เนาะဒါနဲ့ပိတ်ပစ်ရတယ်နောက်တစ်ခါဒီစုံတစ်ခုလေးကတပိုင်းတစလေးကို comment ပိတ်ချင်ရင်လည်း slash star star slash ကိုသုံးလို့ရပါတယ်အဲ့တော့ကျမတို့ဒီထဲမှာသွားဆန်းကြည့်လိုက်မယ်ဒီထဲမှာသွားဆန်းကြည့်လိုက်မယ်ဆိုတော့ DPHP code ထဲမှာပဲကျမဆန်းကြည့်မယ်အဲ့တော့ variable လေးတစ်ခုချိန်ညာလိုက်မယ်ဆိုကြပါစို့ကျမကဒီ echo နဲ့ဒီမှာ uh hello from PHP လို့ထုတ်ပြတဲ့ဟာလေးအလုံးမလုံးစေချင်တော့ဘူးအလုံးမလုံးစေချင်မှုဆိုကျမတို့ဒီမှာ slash lane နဲ့ comment ပိတ်လို့ရပါတယ်ဒါမှမဟုတ်ကျမ slash lane နဲ့မပိတ်တော့ဘူး keyboard ပေါ်ကနေ control slash ကိုနှိပ်လိုက် comment ပိတ်ပြီးသားဖြစ်သွားလိမ့်မယ် control slash ကိုပြန်နှိပ်လိုက် comment ဖြီးပြီးသားဖြစ်သွားเลยပဲဟုတ်ပြီเนาะ جماعه control slash လေးကိုနှိပ်ပြီးတော့ comment လေးပိတ်ထားပါတယ်ပိတ်ထားလိုက်ပါမယ်အဲ့ဒီရဲ့အောက်မှာမှာ جماعه variable ပဲကြီးညာခြင်းတယ် variable ဆိုတော့ dollar sign လေးနဲ့ပေါ့เนาะအဲ့တော့ dollar sign စံပေါ့စံနဲကို جماعه ဘာဒီပေါင်းထည့်ကြင်တာလဲဆိုတော့တရဲ့2ရဲ့3ရဲ့4ရဲ့5ရဲ့ဒါလေးတွေပေါင်းခြင်းတယ်ပေါင်းပြီးတော့မှာအဖြေလေးပြန်ထုတ်ပြခြင်းတယ်ဆိုတော့အဖြေကိုထုတ်ပြခြင်းเนาะ အကိုပေါ့နော်။ဘာထုပ်ပြကျင်လာလဲဆိုတော့ the total a ဆိုပြီးတော့ဘယ်သူတွေမှရှိတဲ့တံပိုးလဲဆိုဆမ်ထဲမှာရှိတဲ့တံပိုးလေးထုပ်ပြလိုက်ပါလေ။အဲ့တော့ကျမတို့က7ရဲ့2ရဲ့ပေါင်းတော့3၊3နဲ့3နဲ့ပေါင်း6၊6နဲ့4နဲ့ပေါင်း10၊10နဲ့5နဲ့ပေါင်း15ဆိုတော့ဆမ်ထဲကိုရောက်နေမှာ15ရောက်နေပါမယ်။အဲ့တော့ the total a ဆိုပြီးတော့15ဆိုပြီးဒီလိုထွက်လာမယ်ပေါ့နော်။အဲ့တော့ကျမသိမ်းလိုက်ပြီ။ အဲ့တော့ညီမတို့ဒီမှာသွားပြီးတော့ refresh လုပ်ကြည့်လိုက်ရင်ဒီအပြောင်လေးနဲ့កောင်လေးက comment ပိတ်လိုက်ပြီဖြစ်တဲ့အတွက်မပေါ်တော့ဘူးเนาะအဲ့တော့ refresh လုပ်လိုက်ရင်အဲ့ဒီកောင်လေးပျောက်သွားပါတယ် total a ဆိုပြီးတော့55ဆိုပြီးတော့ပေါ်လာပါတယ်အဲ့ဒီမှာညီမကစိတ်ကူးပေါက်ပြီးတော့바သွားလုလိုက်လဲဆိုတော့ comment သွားပိတ်တယ်เนาะခုနက55ရတဲ့កောင်ကိုညီမ바သွား comment ပိတ်လိုက်လဲဆိုတော့2နဲ့3နဲ့တွေ့လားဒီလိုလေးကွတ်ပိတ်လို့ရတယ်အဲ့တော့ညီမက2နဲ့3နဲ့ပေါင်းတဲ့កောင်လေးကို comment ပိတ်လိုက်တယ်ဆိုရင်바ပဲចាំခင်မှာဆိုတော့တရေအော်ခဏလေးညီမတို့ပိတ်မယ်ဆိုရင်အပေါင်းတစ်ခုရောဖြစ်လို့မပြအောင်လीเนาะအဲ့တော့ပိတ်မယ်ဆိုရင်ဒီနေအားပိတ်ရအောင်ပါ ဒီနေရာလေးရနော်ဒီနေရာလေးရပိတ်လိုက်မယ်ပိတ်လိုက်လို့ရှင်ဘလိုចានគេလဲဆိုတော့တិအបောင်း၄အបောင်း၅ဆိုတော့တិ ਨੇ ၄ ਨੇ បောင်း၅၅ ਨੇ ၅ ਨੇ បောင်း30 30 ਵੇ ထွက် ਆ မှာဒီလိုမျိုး <li> ကျမတို့ကြိုက်တဲ့နေရာလေးကို क्व တ်ပြီး comment ပိတ်ချင်တဲ့အခါမှာလဲကျမတို့က /star star / slug ကိုသုံးပါတယ် line နေအများကြီး comment ပိတ်ချင်တဲ့အခါမှာလဲ /star star / slug ကိုသုံးပါတယ်နော် အဲ့တော့ကျမတို့ဒီမှာသွားပြီးတော့ refresh လုပ်ကြည့်လိုက်မယ်အဲ့ဒါဆိုလို့ရှိရင်10ပဲထွက်ပါတော့တယ်အဲ့တော့ကျမတို့ comment ပိတ်တဲ့နေရာမှာဆိုလို့ရှိရင်ကျမတို့တော့အများသွားဖြစ်တော့ကိုပိတ်ချင်တယ်ဆိုတာဂျောင်းလေးရဲ့ရှိမှကာစာခြာပြီး control slash <laughs> ကိုနှိပ်လိုက်တယ်ဒါဆိုပိတ်သွားပြီပြန်ဖြည်ချင်တယ်ဆိုရင်လည်းအဲ့ဒီရှိမှကာစာခြာပြီး control slash ကိုနှိပ်လိုက်တယ်ဒါပြန်ဖြည်သွားရတယ်ပေါ့เนาะစာကြောင်းတွေအများကြီးပိတ်ချင်တယ်ဆိုရင်တော့စချင်တဲ့နေရာဒီ slash star ဆုံးညနေနဲ့ညတီ star sled ဒီလိုလုပ်လို့ရတယ်။သုံးပုံစာကြောင်းတစ်ချောင်းနဲ့တဏီယာလေးကိုလည် आ, းဖတ်ပြီးတော့ comment ပိတ်ရှင်တယ်ဆိုရင် /star star sled ကိုသုံးလို့ရပါတယ်။ကြမ်းတဲ့ hair ကိုဆက်ပြီးတော့ PHP ကအလုတ်လုတ်သွားပါတယ်။ နောက်ထပ်တစ်ခုအနေနဲ့ကနော်နောက်ထပ်တစ်ခုအနေနဲ့ကတော့အဲ့တော့ PHP ရဲ့ case sensitivity ပေါ့ case sensitivity ဆိုတာ case sensitive ဖြစ်တယ်ဆိုတာအသေးဆိုရင်အသေးနဲ့ရေးမှရတယ်အကြီးဆိုရင်အကြီးနဲ့ရေးမှရတယ်အသေးနဲ့အကြီးနဲ့ဆိုရင်မတူဘူးလို့ယူဆတယ်အဲ့တော့ကျမတို့ Java တို့ Bar တို့ဆိုလို့ရှိရင်ဒါ바ဖြစ်လဲဆိုတော့ Java တို့ Bar တို့မှာဆိုရင် case sensitive ဖြစ်တယ် variable ဟိုအသေးနဲ့ဂျင်ညာထားရင်အသေးနဲ့ပဲတုံး variable ဟိုအကြီးနဲ့ဂျင်ညာထားရင်အကြီးနဲ့ပဲတုံးဒီလိုပုံစံနဲ့သွားရတယ် PHP ကကြတော့နေနေထူးဆန်းတယ်တချို့ဟာတွေက case sensitive ဖြစ်တယ်တချို့ဟာတွေက case sensitive မဖြစ်ဘူးအဲ့လိုနေဖြစ်တာ အဲ့တော့ PHP မှာကြတော့ဘာလဲဆို all keyword keyword ဆိုတာဘာလဲပြောရဲဆိုတော့ language ကကြိုတင်သတ်မှတ်ထားတဲ့စကားလုံးတွေပေါ့ဥပမာနေလဲဆိုရင်တော့ if to ask to why တို့เนาะ echo ခုနက output ထုတ်တယ်ဆို echo တို့အဲ့ဓာကြီးရဲ့တဲ့ class တွေ function တွေ user define function တွေอ่ะ no case sensitive တဲ့ case sensitive မဖြစ်ပါဘူးတဲ့အဲ့တော့ case sensitive မဖြစ်ဘူးဆိုတဲ့အတွက်အကြီးနဲ့ရေးလဲရတယ်အသေးနဲ့ရေးလဲရတယ်အဲ့တော့ echo ကိုအကြီးနဲ့ရေးလဲရတယ် echo အသေးနဲ့ရေးအကြီးတွေအသေးတွေရောရင်ရတယ်ဒါပဲမင်းလဲလို့တဲ့ how never ဒါပဲမင်းလဲ all variable names က case sensitive variable name ကြရင်တော့ case sensitive ဖြစ်ရတယ်เนาะကြံတဲ့ဟာတွေက echo တို့ဘာတို့က case sensitive မဖြစ်ဘူးเนาะ variable name ကတော့ case sensitive ဖြစ်ပါတယ် အဲ့တော့ကျမတို့ဒီမှာတွားပြီးတော့ echo เนาะ echo ကိုဒီမှာအသင်းနဲ့ရေးထားတယ်အသင်းနဲ့နေဒီရေးထားတဲ့နေရာကိုတွားပြီးတော့ကျမ echo လို့တွားပြောင်းကြီးလိုက်မယ်เนาะအဲ့တော့ control s သိမ်းလိုက်မယ်ပြီးရင်ကျမတို့ browser မှာတွားပြီးတော့ refresh လုပ်ကြည့်လိုက်မယ်အဲ့ဒါဆိုလို့ရှိရင်လည်းအလုတ်လောက်တာပါပဲเนาะအဲ့တော့ echo ကိုအသင်းနဲ့ကြီးနဲ့ရောရင်ရောမရဘူးလားရတယ်เนาะအသင်းနဲ့ကြီးနဲ့ရောရေးတယ်ဆိုရင်လည်း तू ကအလုတ်လောက်မှာပဲ အဲ့တော့ကျမတို့ဒီမှာ refresh လုပ်ကြည့်လိုက်လို့ရှင်အလုပ်လုပ်တာပဲเนาะအဲ့တော့အသေးနဲ့ကြီးနဲ့ရောရည်လဲလုပ်လုပ်တာပဲဒါပေမဲ့လည်းလို variable name ကြရင်မရဘူးဒီ sam ဆိုရာတည် variable name အသေးနဲ့ရေးထားတယ်အသေးနဲ့ရေးထားတာကိုတွားပြီးကျမခက်တီတီနဲ့အကြီးပြောင်းလိုက်တယ်အဲ့ဒါဆိုသူမသိတော့เนาะအသေးနဲ့ရေးထားရင်အသေးနဲ့ပဲယူသုံးပါ။လို့ဆိုတော့ variable name သည် case sensitive ဖြစ်တယ်အခုကျမကအပေါ်မှာရေးထားတော့အသေးနဲ့ရေးထားတယ်တွတ်တော့ပေါ့เนาะတွတ်ပြီးထည့်ထားတာဒါကြီးညာထားတာကြီးညာတော့အသေးနဲ့ကြီးညာပြီးတော့ထုတ်ပြမယ်ဆိုတော့အကြီးနဲ့ထုတ်ပြထားတယ်အဲ့ဒါဆိုရင်봐ဖြစ်မလဲကျမတို့စမ်းကြည့်မယ် အဲ့တော့ refresh refresh လုပ်ကြည့်လိုက်မယ်ကျမတို့ refresh လုပ်ကြည့်လိုက်လို့ရှင်နေုံတို့အလုတ်လုတ်နေသေးတယ်အလုတ်လုတ်နေသေးတယ်ဩဒီကောင်မသိမ့်ခဲ့မိလို့အလုတ်လုတ်နေတာတွေ့လားဒီမှာအလုံးလေးပေါနေတယ်အလုံးလေးပေါနေတယ်ဆိုတော့မသိမ့်ရသေးဘူးကျမသိမ့်ဖို့ကြမ်းနေခဲ့တယ်အဲ့တော့ control s သိမ့်လိုက်ပြီးအလုံးလေးမဟုတ်တော့ဘူး အဲ့တော့ကျမတို့ဒီမှာလာပြီးတော့ refresh လုပ်ကြည့်မယ် refresh လုပ်ကြည့်လိုက်လို့ရှင်တွေ့လား undefined variable dollar sign sam အကြီးနဲ့ရေးထားတဲ့ sam မငါမသိဘူးတဲ့ဟုတ်တယ်လीကျမတို့အပေါ်မှာဂျင်ညာခဲ့တာဘာနဲ့ဂျင်ညာခဲ့လဲအသေးနဲ့ဂျင်ညာခဲ့တယ်ဒါကြောင့်မလို့အောက်မှာအကြီးနဲ့ယူသုံးထားတော့မသိဘူးဒါကြောင့်မလို့ php မှာဆိုရင် function တွေဒီ case sensitive မဖြစ်ဘူးနော်အာ keyword တွေ case sensitive မဖြစ်ဘူးဒါပေမဲ့လည်းလို့ကျမတို့봐ဖြစ်လဲ variable name ကတော့ case sensitive ဖြစ်တယ်အပေါ်မှာ variable name ကိုအသေးနဲ့ရေးခဲ့ရင်အောက်မှာလည်းအသေးနဲ့ရေးပါ variable name ကိုအပေါ်မှာကြီးနဲ့ရေးခဲ့ရင်အောက်မှာလည်း အကြီးနဲ့ရေးပါအဲ့တော့ PHP ကနည်းနည် ए, းလေးတော့အဲ့လိုလေးရှိတယ် PHP ကတကယ်တမ်းလုတ်ကြည့်ရင်လွယ်ပါတယ်ဒါမလို့သူ့မှာအဲ့လိုလေးတွေပေါ်ဟိုဟာလေးကဟိုလိုမဖြစ်ဘူးဒီဟာလေးကဒီလိုမဖြစ်ဘူးတခြား language တွေတက်ကိုနည်းနည်းလေးထူးဆန်းတာလေးတွေဖြစ်တယ်ဆိုတော့ကျမတို့ကတခြား language လေးလာထားတဲ့လူတွေက PHP ကိုစလေ့လာခစားဆိုရင်နည်းနည်းကြောက်တောင်တောင်ဖြစ်တယ်ဥမာအနေနဲ့ဆိုရင်ဒီမှာကြည့်ပါလားကျမတို့ Java လိုဘာလိုမှဆိုလို့ရှိရင် the total a ဆိုဒါရိုက်ပေါ်ခြင်းတဘဲကုတ်ထဲမှာရေးတံပိုးပေါ်ခြင်းတဘဲကုတ်အပြင်မှာထုတ်ရေးလို့ပြောတာ မဟုတ်ဘူးဘီအိပ်ဘီမှာじゃတပဲကုတ်ထဲရေးလဲအဖြေကပေါ်တာပဲเนาะခုနကကျွန်မဆမ်ဆမ်အသေးနဲ့ရေးလိုက်တဲ့ total is stand ဆိုပြီးပေါ်တာ तू อ่ะအဲ့လိုသူများเนี่ยเนเนလေးထူးဆန်းတာမျိုးရှိတယ်အဲ့တော့ကျွန်တော်တို့อ่ะပေါ်ခြင်း dyeit ပေါ်ခြင်းနဲ့စာတော့ variable တော့ပေါင်းရေးလိုက်လို့ရတယ်เนาะဘာလို့လဲဆိုတော့ तू อ่ะดอลลาร์ sign နဲ့စတာเนี่ย तू อ่ะ variable လို့ယူဆပြစ်တာ ਉਹ ယူဆပြစ်လိုက်တော့အဲ့ variable တဲ့အတံပေါ်ကိုဒီမှာ youtube ပလိုက်တယ်เนาะအဲ့တော့အခုကျွန်မပြောသွားတာက BHP မှာဆိုလို့ရှိရင်တပဲကုတ်ထဲမှာ single ကုတ်လာလို့မရဘူးဒါအချက် နောက်တစ်ခုကကျတော့ function တွေပါလေ echo လိုပါလို့ဆိုလို့ရှိရင် case sensitive မဖြစ်ဘူးအဲ့တော့ဂျီနဲ့ရေရေသေးနဲ့ရေရေ okay တယ်ဒါပေမဲ့လို့ variable name ဆိုရင်တော့ case sensitive ဖြစ်တယ်နောက်ထပ်တစ်ခုနောက်ထပ်တစ်ခုကကျကျွန်တော်တို့ကဘာဖြစ်လဲဆိုတော့ variable เนาะ variable ဆိုတာဘာလဲเนาะ variable ဆိုတာဘာလဲလို့ပြောခဲ့ရင် variable ဆိုတာဒီ memory ပေါ်မှာသိမ်းဖို့နေရာလေးတစ်နေရာယူလိုက်တာကို variable လို့ခေါ်တယ်เนาะ variable ဆိုတာဒီ memory ပေါ်မှာသိမ်းဖို့နေရာလေးတစ်နေရာယူလိုက်တာကို variable လို့ခေါ်တယ် အうまအဖေ့ကျမတို့2နဲ့3နဲ့ပေါင်းပါဆိုကျမတို့ပြော2နဲ့3နဲ့ပေါင်းဆိုငါတန်းထွက်တာပေါ့ဒါပေမဲ့လည်းကလေးလေးတွေကျတော့ဘာဖြစ်လဲဆို2နဲ့3နဲ့ပေါင်းဆိုကလေးကမပေါင်းတတ်ဘူးမပေါင်းတဲ့တော့တို့ကဘာလုပ်လဲဆို2ကိုစိတ်ထဲမှာအမှတ်လက်3ချောင်းထောင်းဟော2ကိုစိတ်ထဲမှာအမှတ်ဆိုတော့2ကိုစိတ်ထဲသိမ့်လိုက်တာ ແລະ3ຊောင်းທອງဆိုລະ3 ဒါကြောင်မလို့ကျမတို့နှစ်နဲ့သုံးနဲ့ပေါင်းတဲ့ကိစ္စမှာဆိုလို့ရှိရင်နှစ်ကိုတိမ့်ဖို့တဏီညာနှစ်ကိုစိတ်ထဲမှာအမှတ်လဲသုံးချောင်းထောင်ဆိုနှစ်ကိုတိမ့်ဖို့တဏီညာသုံးကိုတိမ့်ဖို့တဏီညာဆိုတိမ့်ဖို့နေရာနှစ်နေရာလိုရာဖြစ်တဲ့အတွက်ကျမတို့ဒီ variable ဘယ်နှခုညှိနှိုင်းပေးရမလဲ?နှခုညှိနှိုင်းပေးရမယ်။ဥမာအအနေနဲ့ဆိုလို့ရှိရင်ကျမတို့ဆိုကြပါစို့။เนาะကျမအသက်ဘယ်နှနှစ်ရှိပြီလဲတွက်ပြစမ်းပါလို့ကျမပြောတယ်။ဟာကျမတက်ဘယ်နှနှစ်ရှိပြီလဲတွက်ပြစမ်းပါဆိုအဲဆိုကျမဘာပြန်မေးမလဲ။ဘယ်နှခုနှစ်မွေးတာလဲပြန်မေးရမှာပေါ့။ အဲ့တော့ user ကိုမေးတဲ့အကောင်วจာကျကျွန်တော်တို့ကဘာလို့ခေါ်လဲဆိုတော့ input လို့ခေါ်ပါတယ် user ကိုပြန်ထုတ်ပြတဲ့အကောင်วจာကျတော့ကျွန်တော်တို့က output လို့ခေါ်ပါတယ်အဲ့တော့ جماعه အသက်ဘယ်နှစ်ရှိပြီလဲလို့ جماعه တွက်ပေးပါလို့ပြောလိုက်လို့ရှိရင် جماعه ကိုပြန်မေးမှာကဘယ်နှစ်ခုနှစ်မွေးတာလဲဆိုတော့ user စီကနေမေးတာတောင်းတာ input အဲ့တော့ user စီကနေတောင်းပါသည်ခုနှစ်ပြီးတော့မှအခုလက်ရှိ ခုနှစ်แท้ကနေပြီးတော့ جماعه ရဲ့မွေတက်ဂရစ်ကိုနှုတ်အဲ့ဒါဆို جماعه ရဲ့အတက်ကိုရမယ်အဲ့တော့ جماعه တို့တွက်ပေးมาသည်အတက် user ဟိုပြန်ပြောပေးมาသည်အတက် output ထုတ်ပေးมาသည်အတက်အဲ့တော့ جماعه တို့ user C နေ့တောင်းလိုက်တဲ့ input ဒီခုနှစ် user ဟိုပြန်ထုတ်ပြมาသည် A ဆိုတော့ input ကလည်းတခု output ကလည်းတခုအဲ့ဒါဆို جماعه တို့စုစုပေါင်း variable နှစ်ခုလို့ပါတယ်เนาะ variable နှစ်ခုလို့ပါတယ်နောက်တစ်ခုဆိုကြပါစို့ جماعه တို့ကစက်ဝိုင်းတစ်ခုရဲ့ area ကိုတွက်ခြင်း ਨੇ စက်ဝိုင်းတစ်ခုရဲ့ area ကိုတွက်ခြင်းစက်ဝိုင်းရဲ့ပုံသေနည်းက πr² πⁿ θi 3.142အဲ့တော့ πⁿ ဘောက user ကိုမင်းနေเสียမှာမလို့ဘာလေးသိရင်တွက်လို့ရပြီလေအာကိုသိရင်တွက်လို့ရပြီ radius ကိုသိရင်တွက်လို့ရပြီအဲ့တော့ جماعه user C က download มาသည် radius တွက်ပေးมาသည် area ဆိုတော့သိန်းဖို့နေရာနှစ်နေရာလိုပါတယ် radius တွက်တဲ့နေရာ area တွက်တဲ့နေရာ download instagram တစ်ခုရဲ့ area ကိုတွက်ပေးပါလို့ပြောခဲ့ရင် download instagram ရဲ့ area ဆိုတာဒီအလျားအမြောင်အနံအဲ့တော့ download instagram ရဲ့ area ကိုဘယ်ချိန်မှာတွက်လို့ရမှာလဲ အလျ <mile> ားနဲ့အနံနဲ့ဒီမှာတွက်လို့ရမယ်။အဲ့တော့ user ကြီးကတောင်းပါသည်အလျားရဲ့အနံရဲ့တွက်ပေးပါသည် area ။အဲ့တော့ user ကြီးကတောင်းပါအလျားရဲ့အနံရဲ့ဆိုတော့ variable နှစ်ခုတွက်ပေးမှာက area ဆိုတော့ variable တစ်ခုစုစုပေါင်း variable ဘယ်နှခုလို့လဲဆိုရင်3ခုလို့ပါတယ်။အဲ့တော့ variable ဆိုတာဒီပါလေလို့ပြောကြရင် variable ဆိုတာဒီ memory ပေါ်မှာသိမ်းဖို့နေရာလေးတစ်နေရာယူခဲ့တာကိုကျမတို့က variable လို့ခေါ်ပါတယ်။အဲ့တော့ပြီးအဲ့တော့ကျမတို့ဆိုကြပါစို့ဟိုကျမကနေပြီးတော့ဟိုပေါ့လေ အော် variable name နေနေကြီးညားတယ်ဆိုရင်ခုနကပြောခဲ့တဲ့လို့ပဲเนาะအဲ့တော့လူတွေမှာဆိုလို့ရှိရင်ညီမတို့ဟိုကလေးလေးတိောက်မွေးလာပြီးဆိုသူ့ဟို봐လောက်ရလဲဆိုတော့နာမည်ဘေးကွန်မန့်တက်လောက်ပြီးရတယ်เนาะနာမည်ဘေးကွန်မန့်တက်လောက်ပြီးရတယ်နာမည်ဘေးကွန်မန့်တက်တစ်ခါလောက်ပြီးပြီးဆိုတာ ਨੇ ထပ်လောက်เสียမှာမလို့တော့ဟုတ်သူ့ဟိုတွေ့တဲ့လူတိုင်းကနောက်အဲ့ဒီနာမည်ပဲခေါ်ကြတော့မှာပေါ့အဲ့တော့ညီမတို့က variable လေးကိုလဲဒီ variable လေးသုံးတော့မယ်ဆိုပြီးစသုံးလိုက်တာ ကျမတို့ဘီအိပ်ဘီမှာတော့ variable ဒီသံကြီး declaration လုပ်နေကြရမှာမလို့ဘူးစအသုံးလိုက်တဲ့နေရာကိုသူကဒီကလဲလုပ်တဲ့အလို့ပဲယူဆသွားတာအဲ့တော့ variable တစ်ခုကိုကြေညာတော့မယ်ဆိုတော့ကျမတို့ကဘာဖြစ်ရမှာလဲဆိုတော့ std with dollar sign เนาะ variable name ဒီ dollar sign နဲ့စကိုစရမယ် follow by the name of the variable เนาะသူရနောက်ကမှာ variable name လာမယ်အဲ့တော့ရှင်းဆုံးကလာမသည့် dollar sign နောက်ကကိုပေးခြင်းတဲ့နာမည်ပေး variable name ခုနကဆိုကျမပေးခဲ့တဲ့ variable name ဒီ sam ဒါကြောင့်မလို့ဘလိုရေးပေးရလဲ dollar sign sam ဒီလိုရေးပေးရတယ်เนาะ အဲ့တော့ variable name နဲ့မှာကျမတို့ variable name ဒီကောက်ကိုကြိုက်တာပေးလို့ရတယ်။ဒါပေမဲ့လည်းတို့မှာစည်းမျဉ်းစည်းကမ်းလေးတွေတော့ရှိပါတယ်တဲ့။ variable name က can only contain ပါလို့ရတယ်။ဘာတွေပဲပါလို့ရလဲဆိုတော့ alpha numeric character alpha numeric ဆိုတာက alpha b to z တွေ numeric 0 to 9အဲ့တော့ a to z ပါလို့ရတယ်0 to 9ပါလို့ရတယ် underscore ပါလို့ရတယ်ဒီ၃မျိုးပဲပါလို့ရတယ် အဲ့တော့ကျမတို့ variable တခုကိုဂျင်ညာရမယ်ဆိုရှင်းဆုံးကဒေါ်လာ sign နဲ့စပါအဲ့ဒါပြီးတော့မှနောက်ကနေဘာလိုက်မလဲဆိုတော့ variable name လိုက်ပါမယ်အဲ့ဒီ variable name တွေဘာတွေပါလို့ရလဲဆိုတော့ a to z တွေပါလို့ရတယ်เนาะ0 to 9တွေပါလို့ရတယ်နောက်တစ်ခုကဘာပါလို့ရတော့ underscore ပါလို့ရတယ်เนาะအဲ့တော့ဒါပေမဲ့လည်းဘာဖြစ်လဲဆိုတော့ cannot start with a number number နဲ့တော့စလို့မရဘူးဆိုရှင်းရှင်းလေးပဲကျမတို့ရဲ့ variable name တွေ a to z နဲ့စလို့ရတယ် underscore နဲ့စလို့ရတယ်เนาะရှင်းဆုံးစလုံးသေးသေးဒီအဲ့ဒီစကလုံးနဲ့စပြီးပြီဆိုတာနဲ့နောက်ကကောင်သည် ပါ၄လိုက်လို့ရလေအဲနျူမရစ်လို့ခေါ်ရဲ029လိုက်လို့ရရဲ a2z လိုက်လို့ရရဲ underscore လိုက်လို့ရရဲအဲ့တော့ကျမပြန်ပြောမယ်အဲ့တော့ variable name ဒီ variable တစ်ခုကိုဂျင်ညာတော့မယ်ဆိုရှိရဒေါ်လာ sign လာဒေါ်လာ sign လာပြီးတော့မှနောက်ကနေပြီးတော့မှကိုကြိုက်တဲ့ variable name ဂျင်ညာပါအဲ့ဒီကိုကြိုက်တဲ့ variable name မှာဆိုလို့ရှိရင်ပါ၄ပါလို့ရရဲဆိုတော့ a2z เนาะ a2z ဆိုရဲ array ပါလို့ရရဲ029ဆိုရဲ digit တွေပါလို့ရရဲနောက်တစ်ခု underscore ပါလို့ရရဲဒါမှမဟုတ်အဲ့ထက်မှာ digit တွေတော့စလို့မရဘူးတဲ့เนาะ အဲ့တော့နောက်တစ်ခွက်ကျတော့ဒီမှာအောက်မှာကြည့်ကြလိုက် variable name ဒီ case sensitive ဖြစ်တယ်ဥပမာအပြင်ကျမလေးဒီမှာ variable name ဆိုတဲ့အတွက်ရှိရဒေါ်လာ sign လေး la la ပြီးတော့ね h လို့ညင်ညာထားရတဲ့အတွက်ရှိဆုံးစလုံးသီ a ဟော a drop alpha နဲ့စားတယ်သူပြောတာက number နဲ့စားလို့မရဘူး numeric စားလို့မရဘူးဆိုတော့ okay alpha bet နဲ့စားထားတယ် a နဲ့စားထားတယ် a နဲ့စားပြီးဆိုတာနဲ့နောက်ကောင်းသည် alphabet a to z ပါလို့ရတယ် digit ပါလို့ရတယ် အာ uh, si no? si e digits di 0 uh, eh, eh, eh eh bon to 9ပေါ့เนาะ0 to 9ပါလို့ရရဲ underscore ပါလို့ရရဲအဲ့တော့ကျမတို့နောက်မှာပါပဲဆက်လိုက်တာတော့ GE လို့ခေါ်တဲ့ Everbab ပဲဆက်လိုက်တာဖြစ်တဲ့အတွက်ဒီကောင်လေးဒီမှန်တာပေါ့เนาะအဲအဲ့လိုအဲ့လိုပုံစံမျိုးတွားရဲအဲ့တော့ case sensitive ဖြစ်တယ်ဆိုတာဘာလဲဆိုတော့ H ကိုအသေးနဲ့ကြီးညာထားတယ်ဆိုအကြီးနဲ့ခေါ်ဆုံးလို့မရဘူးเนาะဘာလို့ဆိုဒီနှစ်ခုသည်မတူညီတဲ့ variable နှစ်ခုလို့ယူဆပါတယ်နောက်တစ်ခု PHP သည် loosely type or language loosely type or language ဆိုတာဘာလဲဆိုတော့ကျမတို့တခြား programming language တွေမှာဆိုရင် variable တစ်ခုကိုကြီးညာခြင်းလဲဆိုရင်ဒီ variable ဒီဘာ data type လဲဆိုတာပြောပြရတယ် PHP မှာကကျမတို့ဘာ data type လဲဆိုတာပြောစရာမလိုပါဘူးဘာ data type လဲဆိုတာပြောစရာမလိုပဲနေเนาะเนาะကျမတို့ကကျမတို့ကြီးညာလာ x ထဲကို2သွားထည့်လိုက်လို့ခြင်းဟာ integer ပဲကွာဆို integer လို့ယူဆသွားတယ်ဟာကျမတို့က x ထဲကို4.5သွားထည့်လိုက်လို့ဆိုရင်ဟာဒါတမှကြီးပဲ hey ဆို float လို့ယူဆသွားတယ်ကျမတို့က x ထဲကိုစာသားကြီးသွားထည့်တယ်ဆိုဟာ string ပဲ hey ဆိုယူဆသွားပါတယ်အဲ့တော့ PHP ဒီဘာလဲဆိုတော့ loosely type language ပါ loose type language လို့ပြောရတဲ့တော့ကျမတို့ဒီ data type ပြောပြရမှာလို့ဘူးကျမတို့အဲ့ထဲကိုထဲတဲ့တံပိုးပေါ်မှာ moodi ပြီးတော့မှဒါကတော့ integer ပါဒါကတော့ float ပါဒါကတော့ string ပါစသဖြင့်ယူဆသွားပါတယ်အဲ့တော့ကျမတို့ရဲ့ variable name ပေါ့เนาะ variable name ညင်ညာတော့မယ် variable နိင်ကြရမယ်ဆိုခုနကကျွန်မပြောသလိုပဲရှေ့ဆုံးကဒီဗာနဲ့စရမလဲဒေါ်လာ sign ဒေါ်လာ sign နဲ့စပြီးတဲ့အခါကျတော့နောက်မှာပါလို့ရတာကဒီ alphabet လို့ခေါ်တဲ့ a to z ပါလို့ရတယ်နောက်တစ်ခုကကျကျွန်မတို့ digit လို့ခေါ်တဲ့ numeral လို့ခေါ်တဲ့0 to 9ပါလို့ရတယ်နောက်တစ်ခု underscore ပါလို့ရတယ်ဒီသုံးခုပဲပါလို့ရတယ်ဒီသုံးခုပဲပါလို့ရတာဖြစ်တဲ့အတွက်အပေါင်းညအနှုတ်ညအမြှောက်ညအစားည special character တွေဒါတစ်ခုမှပါလို့မရဘူးเนาะဒီသုံးခုပဲပါလို့ရတယ် A2Niamar A A A2Z A G2 Z G ဘောเนาะအဲ့ဒါပါလို့ရတယ်နောက်တစ်ခုကကြတော့029ပါလို့ရတယ်နောက်တစ်ခုက underscore ဒီသုံးခုကလွဲပြီးဂျန်တဲ့កောင်တွေပါလို့မရပါဘူးတဲ့အဲ့ဒီအแทမှာမသူ့ရဲ့ကန့်သက်ချက်ရှိတာဘောเนาะသူ့ရဲ့ကန့်သက်ချက်ရှိတာကဘာနဲ့စလို့မရဘူး029နဲ့စလို့မရဘူးအဲ့တော့ကျွန်တော်တို့က variable name လေးကြီးညာတော့မယ်ဆိုရှင်ဆုံးကဒေါ်လာ sign နောက်ကပါလို့ရတာသုံးမျိုးရှိတယ် A A A2Z A သေးပါလို့ရတယ် A G2 စာအက kind of ြီးပါလို့ရရတယ်နောက်တစ်ခုကကျတော့ဘာပါလို့ရလဲ0 to 9ပါလို့ရတယ်နောက်တစ်ခုကတော့ underscore ပါလို့ရတယ်အဲ့ထဲမှာမှာကျမတို့ဒီဘဲកောင်နဲ့စလို့မရဘူးလဲဆိုရင်0 to 9နဲ့စလို့မရပါဘူးအဲ့တော့ကျမက variable name လေးကြီးညာလိုက်တယ် n1 မှန်လားမှန်တာပေါ့ပါလို့ဆိုတော့ n လို့ခေါ်တဲ့ဘာနဲ့စတာလဲ a to z နဲ့စတာတယ်0 to 9နဲ့စလို့မရဘူး a to z နဲ့စလို့ရတယ် underscore နဲ့စလို့ရတယ်ဆိုတော့ a to z နဲ့စတာတယ်ဆိုတော့မှန်တာပေါ့เนาะသူ့ရဲ့နောက်ကနေ နောက်ကလိုက်မဲ့ကောင်ဆိုရင် a2z လိုက်လို့ရရတယ်029လိုက်လို့ရရတယ် underscore လိုက်လို့ရရတယ်အဲ့တော့029နဲ့ရိုက်ထားတာဆိုတော့ div variable နီးကလည်းမှန်တာပဲတကယ်လို့ကျမကနေပြီးတော့ nam2 လို့ပြင်ညာလိုက်ရောမှန်တာပဲလေဘာလို့လဲဆိုတော့ a2z နဲ့စထားတယ်မှန်တယ်နောက်က a2z လိုက်တယ် a2z လိုက်တယ် digit လိုက်တယ်ဆိုတော့ तू ခွင့်ပြုရဲကောင်ပဲလိုက်ထားတာတကယ်လို့ကျမကနေပြီးတော့ဒီနေရာမှာ video name ကို1 nam လို့ပြင်ညာလိုက်ရင်တော့တေချာပေါက်ဒီဥစ္စာကြီးမှားပါပြီဘာလို့မှားတာလဲလို့ပြောခဲ့ရင် digit နဲ့စလို့မရအောင် တကယ်လို့ဒီလိုဆိုရင်ရောဒေါ်လာ sign nam လို့ဂျင်ညာခဲ့ရင်ရောမှန်လားမှန်တာပေါ့ဘာလို့လဲဆိုတော့ a နဲ့ s လို့ရတော့ underscore နဲ့ s လို့ရတယ်ဟုတ်တယ်မလား0 to 9နဲ့ပဲစမရတာ underscore နဲ့စလို့ရတယ်နောက်ကနေပြီးတော့ a for bad လိုက်ထားတယ်ဒါဆိုမှန်တာပေါ့တကယ်လို့ဒေါ်လာ sign underscore and one ဆိုရင်ရောမှန်တာပဲ။ဘာလို့လဲဆိုတော့ barne စလို့ရတော့ underscore နဲ့စလို့ရတယ်။နောက်က a to z တွေက n လိုက်ထားတယ်။နောက်တစ်ခု0 to 9တွေက1လိုက်ထားတယ်။အဲ့တော့မှန်နေ။ဒါဆိုရင် variable naming လေးတွေပေးတဲ့ပုံစံသဘောပေါက်ပါလိမ့်မယ်။အဲ့တော့ variable name ကိုတော့ယူ variable ကိုရေးတော့မယ်ဆိုရှိကဒေါ်လာ signs လာပါမယ်။ ほらနောက်ကဗီဒီယိုပဲနိမ့်ဒီ A to Z A to Z ဒေး AG to Z G နဲ့စလို့ရပါတယ်။နောက်တစ်ခု underscore နဲ့စလို့ရပါတယ်။ပါလို့ရတာတွေကတော့ဘာတွေပါလို့ရလဲ။ A to Z ပါလို့ရတယ်။0 to 9ပါလို့ရတယ်။ underscore ပါလို့ရတယ်။เนาะအဲ့တော့ကျွန်တော်တို့ကဘာဖြစ်လဲဆိုတဲ့အခါကျတော့ 哦 variable နိုင်ဒီ case sensitive ဖြစ်တယ်ဥပမာအဖြစ်ဒေါ်လာ sign n နဲ့ဒေါ ग, ်လာ sign n ဆိုရင်ဒါသည် variable နှစ်ခုလို့ယူဆပါဗောမလို့ဆိုတော့ case မတူလို့เนาะအဲ့ဒါဆိုကျွန်တော်တို့ variable ning လေးတွေသဘောပေါက်နိုင်မယ်ねတူပါတယ်နောက်ခုခုနကကျွန်မရှင်းပြခဲ့တဲ့ variable ဆိုတာဒီဘာလဲ memory ပေါ်မှာသိမ်းဖို့နေရာလေးတစ်နေရာယူလိုက်တာကိုကျွန်တော်တို့ variable လို့ခေါ်ပါတယ် နော်ဒါကြောင့်မလို့ကျမတို့ဒီဟာလာစက်ဝိုင်းရဲ့ area ကိုတွက်မယ်ဆိုရင်ទីပိုလိုတာက radius တွက်ပေးမှာက area အဲ့ဒါဆိုတော့ကျမတို့ variable နှစ်ခုပေါ့ဒေါမန်စတူကန်တစ်ခုရဲ့ area ကိုတွက်မယ်ဆိုရင်အလျားမြောင်းနံဆိုတော့ကျမတို့ទីပိုလိုတာကအလျားနဲ့အနံเนาะတွက်ပေးမှာက area ဆိုတော့စုစုပေါင်း variable သုံးခုလိုပါတယ် ဒါဆိုရင်ကျမတို့ variable လေးတွေကိုသဘောပေါက်လာပြီねတူပါရဲ။နောက်တစ်ခု PHP မှာက data type တွေကျမတို့တကူတကူပြောစရာမလိုပါဘူး။ကျမတို့ကထည့်လိုက်တာကအဲ့ဒီ variable တွေကိုထည့်လိုက်တာကဂိမ်းပြည့်ထည့်လိုက်တယ်ဆိုသူကတူ integer လို့ယူဆသွားတယ်။ဒါသမှားကြီးထည့်လိုက်တယ်ဆိုရင်သူကတူ float เนาะ float လို့ယူဆသွားတယ်။စာကြောင်းကြီးထည့်လိုက်ပြီဆိုသူကတူ string လို့ယူဆသွားတယ်။ဒါကြောင့်မလို့ PHP ကို loosely type language လို့ခေါ်ပါတယ်။ဒါကြောင့်မလို့တဲ့ PHP ရဲ့ data type တွေ PHP ရဲ့ data type တွေက programmer တွေကသတ်မှတ်စရာမလိုပါဘူးတဲ့။ နော်အဲ့ဒီ programmer တွေထည့်လိုက်တဲ့တန်ဖိုးပေါ်မှာမူတည်ပြီးတော့မှသူကသူယူဆသွားရတယ်။ဟုတ်လားကျမတို့က gain type ကြီးထည့်လိုက်လို့ရှိရင် scalar type ဆိုတာဗာလဲဆိုတော့ဟိုကျမတို့တန်ဖိုးတစ်ခုပဲထည့်လို့ရတဲ့ဟာကိုပြောတာ။အဲ့တော့ကျမတို့က gain type ကြီးထည့်လိုက်ရင်သူကသူ integer လို့ယူဆသွားမယ်။ကျမတို့က decimal ထည့်လိုက်ရင်သူကသူ float လို့ယူဆသွားမယ်။ကျမတို့က true demo false ထည့်ခဲ့ရင်သူကသူ boolean လို့ယူဆသွားမယ်။ကျမတို့ကစာကြောင်းကြီးထည့်ခဲ့မယ်ဆိုသူကသူ string လို့ယူဆသွားမယ်။ နော်တစုတစည်းတဲ့တိန့်တဲ့ဟာ၄ဆိုရင်တော့ array တွေ object တွေရှိမှာပေါ့ဒါတွေကကျမတို့နောက်ကြရင်ပြောမယ်နောက်တစ်ခုကနားတွေ resource တွေလည်းရှိသေးတယ်အဲ့တော့ကျမဒါတွေကိုမပြောသေးဘူးအရင်ဆုံးသိစေချင်တာကနော်ကျမတို့က variable တစ်ခုပေါ့နော်အဲ့ဒီ variable တွေကိုကျမတို့ထည့်လိုက်တာ gain ပြထည့်လိုက်ရင်တူတူ integer လို့ယူဆမယ်ဒါမှမဟုတ်ထည့်လိုက်ရင် float လို့ယူဆမယ်နော် double ပေါ့ float double လို့ယူဆမယ်နောက်တစ်ခုက true the mock false ထည့်ခဲ့ရင် boolean လို့ယူဆပါမယ်နောက်တစ်ခုကစာသားကြီးထည့်ခဲ့မယ်ဆိုလို့ရှိရင်တူတူ string လို့ယူဆသွားပါတယ် အခုခုနကကျမတို့ရေးခဲ့တဲ့ပုံစံလေးအဲ့တော့ကျမတို့ရေးခဲ့တဲ့ပုံစံလေးကိုကြည့်မယ်ဆိုဆမ်နဲ့ကိုထည့်ခဲ့တာ1ပေါင်းဟာလား၄ပေါင်း5ပေါင်း5ဆိုတော့ထည့်ခဲ့တော့100 100ဆိုတော့ဒါကိန်းပြည့်ကိန်းပြည့်ဆိုရင်သူကသူအော်တိုပဲဆမ်ဒီအင်တီဂျာဒေတာတိုက်လို့ယူဆသွားပါတယ်အဲကျမတို့ဘာမှပြောစရာမလိုဘူးပေါ့နော်တကယ်လို့ကျမကနေပြီးတဲ့အခါကျတော့ဆိုကြပါစို့ ဒါလာဆိုင် name variable ကို name လို့ပေးလိုက်တယ်။အဲ့ထဲကိုကျမကစွတ်စွတ်လို့ညင်ညာလိုက်တယ်။ဒါဆိုရင်စွတ်စွတ်ဆိုတာဒီတဘဲဂုတ်ကြီးနဲ့စာသားကြီးထည့်ထားတာဖြစ်တဲ့အတွက်အဲ့ဒီ name လေးကိုကျတော့ကျမတို့ string data type လို့ယူဆသွားပါတယ်နော်။အဲတကယ်လို့ကျမတို့ကနေပြီးတော့မှဆိုကြပါစို့အဲကျမတို့ကနေပြီးတော့ variable ပေါ့ NaN ပေါ့ NaN နဲ့ကိုကျမကဘာထည့်လိုက်လဲဆိုတော့4.5ထည့်လိုက်တယ်။ဒါဆိုရင်တော့သူ ਆ နဲ့သူ float တဘဲလို့ယူဆသွားပါတယ်။ now follow နဲ့တပယ်ယူဆသွားရဲဘာလို့ဆိုတော့ကျမတို့ထည့်လိုက်တဲ့ကိန်းကြီးဒီဘာကြီးမလို့တော့ data map ကြီးမလို့အဲ့လိုယူဆသွားပါဗါတယ်အဲ့တော့ PHP ဒီဘာလဲဆိုတော့ loosely type language ပါ data type တွေကျမတို့ပြောစီရမလို့ဘူးကျမတို့ထည့်လိုက်တဲ့တန်ဖိုးတွေပုံမှန် multi ပြီးတော့မှသူဟာနေသူယူဆပြီးတော့အလောက်လောက်သွားပါဗါတယ်နောက်တစ်ခု PHP ရဲ့ data type တွေ PHP မှာကျမတို့ data type တွေကိုသိကျင်နေဆိုရင်တော့ get type တို့เนาะ get type နောက်တစ်ခုက var dump ဒီ function လေးတွေကိုသုံးလို့ရပါတယ်เนาะအဲ့တော့ get type တို့ var dump တို့ဓာရီကိုသုံးလို့ရပါတယ် အဲနာဂ uh, no? uh, ူကတော့ကျမတို့က integer ဟုတ်သလားလို့စစ်ချင်း is in ပေါ့เนาะအမ် string ဟုတ်သလားလို့စစ်ချင်း is string ဂဏန်းဟုတ်သလားလို့စစ်ချင်း is numeric is na is object is array စသဖြင့်အဲဒီ function လေးတွေဒီ data type လေးတွေကိုစစ်ချင်းတဲ့အခါမှာကျမတို့ကအဲ့ဒီ account လေးတွေကိုတုံးလို့ရပါတယ်เนาะအဲ့တော့သူ့ရဲ့ data type ကိုကြည့်ချင်တယ်ဆိုရင်တော့ get get type ပေါ့เนาะအဲ bar dump ဆိုလို့ရှိရင်တော့ data type of value ကိုထွက်လာမှာပေါ့လေ integer ဟုတ်သလားလို့စစ်ချင်းရင်တော့ is in ပေါ့ string ဟုတ်သလားဆိုရင် is string ဒီလိုပဲကြံနေဟာကြီးဆိုလဲ is object ပါညာဒီလိုပဲသွားမှာပေါ့နော် အဲ့တော့ဒါလေးတွေကတော့ကျမတို့ type checking method လေးတွေပါအဲ့တော့ခုနကတော့ကျမရှင်းခဲ့တာကဟုတ်လား sam ဆိုလို့ရှိရင် integer type ဖြစ်မယ်เนาะနောက်တစ်ခုက name ဆိုလို့ရှိရင်စာသားကြီးထဲထားတာဖြစ်တဲ့အတွက် string ဖြစ်မယ် nam ဆိုလို့ရှိရင်ဟိုဗာလေ float ဖြစ်မယ် double ဖြစ်မယ်ဒီလိုပြောခဲ့တယ်အဲ့တော့တို့ရဲ့ data type လေးတွေကိုကျမထုတ်ကြည့်ခြင်းတယ်အဲ့တော့ထုတ်ကြည့်ခြင်းတော့ဘာအသုံးမလဲဆိုရင် gap type ဘယ်သူရဲ့ gap type ကိုလိုချင်တာလဲဆိုတော့ sam ရဲ့ gap type ကိုလိုချင်တယ်အဲ့ဒီ gap type လေးရဲ့နောက်မှာမှာ set ခြင်းတယ်ဆိုရင် dot နော်တခြား programming language တွေမှာဆို support ကျနေတယ်ဆို plus နဲ့ဆက်တာ PHP မှာ support ကျနေတယ်ဆို dot ပါလေးဆက်လိုက်မလဲဆိုတော့အောက်တန်းချောင်းဆင်းညံတော့ br လေးဆက်လိုက်ပါမယ်အဲ့ဒါပြီးတော့ညီမဘာထုတ်မလဲဆိုတော့ name ရဲ့ data type လေးထုတ်ပါမယ်အဲ့တော့ name ရဲ့ data type လေးထုတ်ချင်တော့ gap type ဘယ်သူရဲ့ data type ထုတ်မှာတော့ name ရဲ့ data type အဲ့ဒါပြီးရင်ဆက်ချင်တော့ dot အောက်တန်းချောင်းဆင်းညံတော့ကျွန်တော်တို့ဘာနဲ့ဆင်းပါလဲ br လေးနဲ့ဆင်းပါမယ်အဲ့တော့ကျွန်မအခုလောက်သွားတဲ့ video file လေးတွေကိုထုံစံအတိုင်း programming video file မှာ video file video lecture ဖြစ်တဲ့တွေကျမတောင်းလျှောက်ပြောသွားမှာဒါကြောင့်မလို့ကျမတို့ကပုံမြင်နားထောင်သလိုနားမထောင်ပါနဲ့ရမှာမဟုတ်ပါဘူးအဲ့တော့ကျမတို့ကဘာလဲဆိုတော့ programmy video lecture file တွေကိုကြည့်တော့မယ်ဆိုတာနဲ့ computer ရှီမှာထိုင်ပါ video lecture ကိုဖွင့်ပါနားထောင်ပါတစ်ခါတည်းလိုက်လုပ်ပါတစ်ခါတည်းလိုက်လုပ်ပါတစ်ခါတည်းလိုက်လုပ်ပါအဲ့လိုတစ်ခါတည်းလက်လိုက်လုပ်မယ်အဲ့ဒါဆိုရင်မှတ်မိသွားလိမ့်မယ်နောက်တစ်ခုအင်ဇာလေးတွေပြီးရင်လုပ်မယ်ဒါဆိုရင်ရသွားပါလိမ့်မယ်အဲ့လိုမှမဟုတ်ဘဲနဲ့ဒီတိုင်းကြီးနားထောင်နေရလဲဆိုရင်တော့ရမှာမဟုတ်ပါဘူးเนาะအခုကျမပြောတဲ့အားလေးတွေလည်းတစ်ခါတည်းလိုက်လုပ်ပေးပါ အဲ့တော့ညီမတို့ဆိုကြပါစို့ get type oh sorry gap test အောင်ပြောဆိုင် gap type เนาะဘယ်သူရဲ့ type ကို جماعه ထုတ်ပြကြင်တာလဲဆိုတော့ဒီတစ်ခါနမ်ရဲ့ type အဲ့ဒါပြီးရင်အောက်ကြောင်စည်းညင်နေဆိုရင်တော့ جماعه ထုံးစရာအတိုင်းနောက်ကနေ value ဆက်လိုက်မှာလို့ br အဲ့တော့ php မှာဆက်ချင်နေဆိုရင် جماعه ဘာကိုသုံးလဲဆိုရင် dot ကိုသုံးပါတယ်အောက်ကြောင်စည်းညင်တဲ့တွေ br လေးကို echo လေးနဲ့ output ထုတ်လိုက်တာပေါ့နော် အဲ့တော့ကျမတို့ဒီမှာသွားပြီးတော့ refresh လုပ်ကြည့်လိုက်မယ်။အဲ့ဒါဆိုရင် NaN ရဲ့ data type ဒီမှာအပေါ်မှာကပ်ပေါ်နေတယ်။ total is ဆိုရင်တော့မှအောက်ချောင်းမဆင်းခဲ့မိလို့เนาะ။အဲ့တော့ NaN ရဲ့ data type integer ပါတဲ့เนาะ။စုစုရဲ့ data type string ပါတဲ့4.5ရဲ့ data type double ပါတဲ့เนาะ။အဲ့တော့တန်းရဲ့နောက်မှာအောက်ချောင်းဆင်းနေဆိုရှင်းရှင်းလေးပဲ။ D ရဲ့နောက်မှာအောက်ချောင်းဆင်းတယ်เนาะ။ D ရဲ့နောက်မှာကျမတို့ဘာလေးထည့်လိုက်မှာလို့ BR လေးထည့်လိုက်မယ်။ကဲနောက်ထပ်တစ်ခုနောက်ထပ်တစ်ခု bar dam ဆိုတာဘာကြီးလဲစမ်းကြည့်အောင်။ အဲ့တော့ echo ဆိုပြီးတော့ကျမဘာအောင်စမ်းကြည့်မလဲဆိုတော့ bar dan เนาะဘယ်သူရဘာဒမ်ကိုထုတ်ချင်တာလဲဆိုတော့ sam ရဘာဒန်လေးကိုထုတ်ချင်တယ်ထုတ်ပြီးပြီဆိုတာနဲ့ကျမဒီအောက်တချောင်းစီးညက်တာဖြစ်တဲ့အတွက်ဆက်မယ်ဘာအောင်ဆက်လိုက်မလဲ br ကိုဆက်လိုက်ပါမယ်เนาะအဲ့လိုလေးလောက်လိုက်မယ်နောက်တစ်ခါကျတော့ကျမတို့ sam the integer အဲ့ဒါကို integer ဟုတ်သလားလို့ကျမသွားစမ်းကြည့်မယ်အဲ့တော့ is in ဗော integer ဟုတ်သလားဆိုတော့ is in ဘယ်သူလေးက integer ဟုတ်သလားတော့ sam က integer ဟုတ်သလားဆိုတော့ကျမစစ်လိုက်ပါတယ် အဲ့တော့ညီမတို့ဒီမှာ refresh လုပ်ကြည့်လိုက်မယ် refresh လုပ်ကြည့်လိုက်လို့ဆိုရင် sam က integer ပါစုစုလို့ထည့်ခဲ့တဲ့ကောင်သီး stream ပါနော်နောက်တစ်ခါကျ4.5လို့ထည့်ခဲ့တဲ့ကောင်သီး double ပါဘာဒန့်နဲ့ထုတ်တယ်ဆိုရင်ဘာလို့လဲဆိုတော့ data type ရဲ့ value ရေပေါ်ပါတယ်အဲ့တော့ညီမတို့ခုနအဆန်းခဲ့တာကဘာဒန့် sam ဆိုတော့ sam ရဲ့ data type ဒီ integer ပါ sam ရဲ့ value ဒီ30ပါအဲ့တော့ဘာဒန့်ဆိုတာဒီ value နဲ့အဲညီမတို့ဟိုဟာနဲ့ပေါ့လေ တံပိုး network ကိုတန်းထုတ်နေတဲ့အခါမှာသုံးပါတယ်နောက်တစ်ခုက is no, in same the integer ဟုတ်သလားဆိုတော့ဟုတ်တယ်ပေါ့ဟုတ်တယ်ဆိုတဲ့အတွက်ကြောင့်မလို့တူကဒီမှာဘာထွက်သွားလဲဆိုတော့1ထွက်ပါတယ်နော်ဟုတ်တယ်ဆိုရင်1ထွက်ပါတယ်အဲ့ဒါဆိုလို့ရှိရင်ကျမတို့ဆိုကြပါစို့ name က integer လားလို့ပြောတယ် same နေရာမှာကျမ name ကိုပြင်လိုက်တယ် name the integer လားဆိုတော့ name က integer မဟုတ်ဘူးလေ name နဲ့ကိုထည့်ခဲ့တာဆုဆုဆိုတော့ဘာကြီးဖြစ်မလဲစာသားကြီး string ကြီးဖြစ်မှာပေါ့အဲ့တော့ integer ဟုတ်သလားဆိုတော့မဟုတ်ဘူးမဟုတ်ဘူးဆိုရင်ကျမတို့ဘာထွက်မလဲ အဲ့တော့ဘာထွက်မလဲဆိုတော့ညီမဒီမှာသွားပြီး refresh လုပ်ကြည့်လိုက်တယ်ဘာမှမထွက်ဘူးအဲ့ဒါ PHP ရထူကြကြပဲဟုတ်တယ်ဆိုရင်1ထွက်တယ်မဟုတ်ဘူးဆိုရင်ဘာမှမထွက်ဘူးเนาะမဟုတ်ဘူးဆိုလို့ရှိရင်ဘာမှမထွက်ဘူးအဲ့ဒါလေးတစ်ချက်မှတ်ထားပြပါအဲ့ဒါပြီးွားလို့ရှိရင်ဒါဆိုရင်ကျမတို့ဒီစစ်တဲ့ဟာလေးတွေရပါလိမ့်မယ်နောက်တစ်ခါတော့ကျမတို့ဒီ integer နဲ့ပတ်သက်ပြီးတော့ရှင်းတဲ့ဟာလေးတွေပေါ့လေးเนาะအဲ့တော့ကျမတို့ဘာဖြစ်လဲဆိုတော့ဟိုခနန်းပေါ့เนาะခနန်းကိန်းပြည့်ခြင်းအတူတူဟိုမှเนาะခနန်း၄ို့မှကျမတို့ကတိုင်းတဲ့အခါမှာသူကသုံးမျိုးခွဲပြီးယူဆရတယ် အဲ့တော့ကျမတို့ရဲ့ဂဏန်းလေး0နဲ့စခရင် तू ကအဲ့ဒါဒီအောက်တယ်ကြီးပါလို့ तू ကယူဆသွားတယ်เนาะကျမတို့ရဲ့ဂဏန်းလေးဒီ 0x နဲ့စခရင် तू က हेक्सा डेसिमल ပါလို့ယူဆသွားတယ်ကျမတို့ရဲ့ဂဏန်းလေးဒီ 0b နဲ့စခရင် तू ဒီဘိုင်နာရီပါလို့ယူဆသွားတယ်ကျမတို့ရဲ့ဂဏန်းလေးဒီ0နဲ့လည်းမစာဘူး 0x နဲ့လည်းမစာဘူး 0b နဲ့လည်းမစာဘူးဆိုတဲ့အခြေအနေမှာ तू ကအော်ဒီကောင်ကြီးကရိုးရိုးငါတို့နေ့စဉ်သုံးနေကြဒက်စိမယ်ကြီးပါလားလို့ तू ကအဲ့လိုယူဆတယ်ဒါကြောင့်မလို့ PHP မှာဂဏန်းတွေကိုသိတဲ့အခါမှာ နော်အဲ့တော့0နဲ့စာခဲ့ရင် octal ပါ 0x နဲ့စာခဲ့တယ်ဆိုရင် hexadecimal ပါနော် 0b နဲ့စာခဲ့တယ်ဆိုလို့ရှိရင်အဲ 0b နဲ့စာခဲ့တယ်ဆိုလို့ရှိရင်ကျမတို့ဒီ binary ပါ0နဲ့လည်းမစာဘူး 0x နဲ့လည်းမစာဘူး 0b နဲ့လည်းမစာဘူးအဲ့လိုဆိုမှသာလေကျမတို့ဒီကျမတို့နေ့စဉ်သုံးနေကြ decimal လို့ယူဆပါတယ်အဲ့တော့ကျမတို့အဲ့ဒါလေးနားလည်ဖို့ညာအတွက်ဆိုရင်ကျမတို့ numberary system မျိုးနားလည်ဖို့လိုပါတယ်အဲ့တော့ numberary system ဒီမှာဆိုလို့ရှိရင်တော့ကျမတို့ကဘာတွေရှိလဲဆိုတော့ numberary system မှာဆိုလို့ရှိရင်တော့ เออ جماعه တို့ပထမအဦးဆုံးတော့ကဲဟုတ်ပါပြီ binary ပေါ့เนาะ binary binary ဆိုလို့ရှိရင် جماعه တို့က base ဘလောက်လဲဆိုရင် binary ဆိုလို့ရှိရင် base က2ပါ base က2လို့ပြောတာဒီနှလုံးမဲ့ခွန့်ပြတယ်လို့ပြောတာအဲဒါကြောင့်မလို့0ကနေစရည်တော့01နှလုံးခွန့်ပြပါတယ်နောက်ထပ် number system တစ်ခုကတော့ဘာလဲဆိုရင် octal ပါเนาะ octal octal ဆိုလို့ရှိရင် جماعه တို့က base ကဘလောက်လဲဆိုရင် octal ဆိုလို့ရှိရင် base က8ပါเนาะ base 8 ba. base 8ဆိုလို့ရှိရင်0နှလုံးခွန့်ပြတယ်လို့ပြောတာ0နှလုံးဆိုတော့0ကနေစရည်တော့01 2 3 457ဒါပဲလေ0ကနေစရည်လိုက်တော့7ရောက်တော့ရှင်းလုံးပြေသွားတာပေါ့နော်အဲ့တော့အောက်တယ်ဆိုလို့ရှိရင်ကျမတို့ကဒီ base 8ပါ base 8ဆိုရင်ကျမတို့ရှင်းလုံးခွင့်ပြပါတယ်0 to 7ပါနောက်တစ်ခုကတော့ကျမတို့ကဘာလဲဆိုတော့ကျမတို့နေ့စဉ်သုံးနေကြခနဲ့ကျမတို့နေ့စဉ်သုံးနေကြခနဲ့ဆိုတော့ decimal ပေါ့ decimal ကတော့ကျမတို့ base 10လဲဆိုရင် decimal ကတော့ base 10ပါ base 10ဆိုရအတွက်ကျွန်တော်တို့10လုံးခွပယူမယ်ဆိုတော့ထုံးစံအတိုင်း0 to 9ပေါ့။ဘာလို့လဲဆိုတော့အောက်တဲက base 8ဆိုတော့8လုံးဆိုတော့0 to 7ဆိုတော့ဒက်စီမဲက base 10ဆိုတော့0 to 9။နောက်ဆုံးတစ်ခုကတော့ကျွန်မတို့ဘာလဲဆိုရင် hexar decimal ပါ။ hexar decimal hexar decimal ကကြတော့ base ဘလောက်လဲဆိုလို့ရှိရင် hexar decimal ကတော့ base 16ပါ။ base 60ဆိုရတဲ့အတွက်66လုံးဆိုရတဲ့အတွက်0 to 50ခွင်ပြမှာပေါ့အဲ့တော့0 to 50ခွင်ပြတော့ तू อ่ะဘယ်အထိတွားလိုက်တယ်ဆိုတော့0 to 9 9ပြသွားလို့ရှင်သူอ่ะ15အထိခွင်ပြမှာဆိုရတဲ့အတွက်10လာမှာ10လို့ရေးလိုက်လို့ရှင်10လောက်10လာရောမှာဖြစ်တဲ့အတွက် तू อ่ะကုတ်လောက်လိုက်တယ်10ဆိုရင် a 10 73 74 5အဲ့တော့ base 60ဆိုရတဲ့အတွက်ကျွန်တော်တို့ဒီဘယ်နှလုံးခွင်ပြတာပဲတော့15လုံး ကွန်ပြူတာပါပဲအဲ့တော့15လုံးကွန်ပြူတာအောင်မှသူကကုတ်ထုတ်လိုက်တာပေါ့နော်10ဆိုရင်အေး0မျိုးကုတ်ထုတ်လိုက်တယ်နောက်တစ်ခုနောက်တစ်ခုကျမတို့မှတ်အံမှာတခါကဘာလေးပဲမှတ်လိုက်ရင်ရပြီလေဆိုတော့ကျမတို့ဘာပဲမှတ်မလဲဆိုတော့ဒက်စီမယ်ကသွားရင်เนาะဒက်စီမယ်ကသွားရင်ဘာလုပ်မလဲဆိုတော့ကျမတို့ဒီစားပါမယ်ဒက်စီမယ်ကသွားရင်စားဘာနဲ့စားမှာလဲဒက်စီမယ်ကနေ binary ကိုသွားရင်1နဲ့စားเนาะဒက်စီမယ်ကနေ binary ကိုသွားရင်1နဲ့စား base 2မဟုတ်လို့ဒက်စီမယ်ကနေ octal ကိုသွားရင်8နဲ့စား decimal ကနေပြီးတော့มา hexa decimal ကိုသွားရင်16နဲ့စာဒါပဲ decimal ကသွားစာ decimal ကိုလာရင်ဟော decimal ကသွားရင်စားတယ်ဆိုမှတော့ကျွန်တော်တို့ decimal ကိုလာရင်ဘာလုပ်မလို့မြျောက်မှာဗောအော်เนาะ decimal ကိုလာရင်မြျောက်မယ် decimal ကသွားစာ decimal ကိုလာရင်မြျောက်ဘာနဲ့မြျောက်မှာလဲဘာနဲ့မြျောက်မှာလဲဆိုဆီချင်းလေးပဲเนาะ binary ကနေလာမယ်ဆိုရင်2 power နဲ့မြျောက်ဗော octal ကနေလာမယ်ဆိုရင်8 power နဲ့မြျောက်ဗော hexadecimal နေလိ <es> ုက်ရင်60 power နဲ့မြောက်ပါကြယ် جماعه နမူနာတွက်ပြမယ်အဲ့တော့ decimal သွားစားဗာနဲ့စားမှလည်း binary သွားရင်2နဲ့စား octal သွားရင်8နဲ့စား decimal ဟိုသွား sorry hexadecimal သွားရင်16နဲ့စား decimal ဟို line ဘာလို့မှာလဲမြောက်မယ်အဲ့တော့ decimal ဟို line မြောက်မယ်ဆိုတဲ့အတွက်ကြောင့်မလို့ decimal ဟို line ဗာနဲ့မြောက်မှလည်း binary ကနေ line 2 power နဲ့မြောက် hexadecimal နေ line 60 power နဲ့မြောက် octal ကနေ line 8 power နဲ့မြောက်ကြယ် جماعه နမူနာဆန့်ပြမယ် octal လေးကိုနမူနာဆန့်ပြမယ် အဲ့တော့ဆိုကြပါစို့ကျမပုံစံတစ်ပုတ်ပုံစံတစ်ပုတ်ကဘာလဲဆိုတော့123 123ဘေးစိပ်ဘေးစိပ်ဆိုတော့အောက်တယ်ဗောအဲ့ဒီအောက်တယ်ကနေပြီးတော့ကျမဘာတွက်ခိုင်းလိုက်လဲဆိုတော့ base 10 decimal ကိုပြောင်းခိုင်းနေအဲ့တော့ decimal ကသာ decimal ကိုလာရင်မြောက်မြောက်ဆိုတော့ကျမတို့မြောက်မယ်ဘာနဲ့မြောက်မှာလဲဆိုတော့အောက်တယ်ကနေလာတာဖြစ်တဲ့အတွက်8 power နဲ့မြောက်အဲ့တော့1မြောက်8အပောက်2မြောက်8အပောက် there 7အမြောင်8ပြီးရင်ထက်ကိန်းတွေကို0댓ကနေစတင်0댓1댓เนาะ댓သမရှေ့ဒါ댓ကိန်းပြည့်ကိုကိန်းပြည့်ဆိုတော့댓သမရှေ့댓သမရှေ့ဆို0댓ကစတင်0댓1댓2댓အဲ့တော့ကျွန်တော်တို့တွက်မယ်ဆိုရင်ဒီကောင်ဒီ16 64ဆိုတော့1အမြောင်64အပောင်းရှစ်တစ်ထက်ဆိုတော့ရှစ်ဆိုတော့2အမြောင်8ဟုတ်လား7အမြောင်မြည်သီးထက်ကိန်းဆိုထက်ညွှန်း0ဆိုရင်1အဲ့တော့ကျွန်တော်တို့ဒီမှာပါရမလဲဆိုတော့64အပောင်း 26လीဆိုတော့7 16ရဲ့ဒီက9တလီဆိုတော့9အဲ့တော့ကျမတို့ပေါင်းလိုက်တော့64နဲ့16နဲ့ပေါင်း80 80နဲ့9ပေါင်း89အဲ့တော့ကျမတို့ဘာဖြစ်လဲဆိုတော့129 base 8ဆိုတာဒီ decimal ဘာနဲ့ညီတော့89နဲ့ညီပါတယ်အဲ့တော့ကျမတို့ဒါပါလဲဆိုတော့ decimal ကသွားသာ decimal ကိုလာရင်မြောက်ဆိုတော့ decimal ကိုလာမယ်မြောက်မယ်ဘာနဲ့မြောက်မှာလဲ8တန်းနေလာတာဖြစ်တဲ့အတွက်8ပါဝါနဲ့မြောက်အဲ့ဒါဆိုကျမအဲ့ဒါလေးကိုဖြောင်းပြန်ပြန်တွက်ကြည့်မယ်အဲ့ဒီဖြည့်ပြန်ရမြတ်ဖြောင်းပြန်ပြန်တွက်ကြည့်မယ် အဲ့တော့ညီမတို့ဒါလေးတွေနဲ့ లైట్ တက်ကြည့်ပါပြီးရင်ကျွန်မပြောချင်တာကတခခုကိုလေ့လာတဲ့အခါမှာကျွန်တော်တို့နှုတ်စာအုပ်လေးထားတာအကောင်းဆုံးပါပဲလိုချင်ရင်ပြန်ရှာကြည့်အောင်လို့လေနော်အဲ့တော့ညီမဘာလုပ်မလဲဆိုတော့ဗီဒီယိုဖိုင်ကိုနားထောင်လို့မရဆိုတာနဲ့နှုတ်စာအုပ်လေးခြားထားပါကွန်ပျူတာတခါလဲဖုန်းမှာအဲ့တော့ကွန်ပျူတာထဲမှာတခါလဲလေ့လိုက်ရေးပါမှတ်စီရာရှိတာကိုစာအုပ်ထဲမှတ်ပါဒီလိုမျိုးညီမတွက်ပြတဲ့ဟာဆိုနှုတ်စာအုပ်ထဲမှာတခါလဲလိုက်တွက်ပါအဲ့ဒီလိုလုပ်မှသာလင်ရပါလိမ့်မယ်မဟုတ်ရင်ရမှာမဟုတ်ဘူးနော်အဲ့တော့ညီမတို့ ရှင်းဆက်ခွန် base န်းကနေပြီးတော့ကျောင်းဘာသွားခိုင်းလဲဆိုတော့ out တဲ ਉ သွားခိုင်းတယ်အဲ့တော့ decimal ကသွားဇာဘာနဲ့ဇာမှလဲ out တဲ ਉ သွားမှာဖြစ်တဲ့အတွက်ရှင်းနဲ့ဇာပေါ့အဲ့တော့ရှင်းနဲ့ဇာတော့80လီ80အဲ့တော့ဘာကျွန်းလဲခွနစ်ကျွန်းအဲ့တော့80လီဆိုတော့ဒီစာလက်ကိုမှတစ်ခါထက်စာထက်စာတော့ရှင်းရှင်းတလီရှေ့ဘယ်လောက်ကျွန်းလဲနှစ်ကျွန်းနဲ့အဲ့တော့ဒီစာလက်လေးကိုထက်စာ စာလက်လီုတ်ထဆာတော့၈3.3ဟောစာလက်3ညရပြီဆိုရက်ပြီးရင်ဘလိုယူရလဲဆိုအောက်ကနေအပေါ်ကိုယူရတယ်။အားကြောင့်မလို့129 base ဒါပဲအဲ့တော့129 base ကနေ decimal ပြောင်းတော့80 base တန်း80 base တန်းကနေလဲအောက်တွေပြောင်းတော့129ကျန်တဲ့ဟာ၄လေးအတိုင်ပါပဲเนาะအဲ့တော့ကျွန်တော်တို့ header decimal ဆိုဒီနေရာမှာ60 power ဖြစ်သွားမှာပေါ့ binary ဆိုရင်ဒီမှာ8 power ဖြစ်သွားမှာပေါ့အဲ့လိုပဲ decimal ကနေ output တယ်ပြောင်းရင်10နဲ့စာဆိုတော့ decimal ကနေ binary ပြောင်းရင်2နဲ့စာ decimal ကနေပြီးတော့ hexar decimal ပြောင်းရင်16နဲ့စာအဲ့ဒီတိုင်းလေးကိုယ့်အကူကျန်တဲ့ဟာလေးတွေလည်းတွက်ကြည့်ပါမယ်เนาะ အဲ့တော့ညီမတို့ခုနကတွက်တာလေးတွေရပြီဆိုရင်ညီမတို့သွားဆန်းကြည့်မယ်နော်အဲ့တော့ PHP မှာဆိုလို့ရှိရင် integer တန်ဖိုးတွေမှာ0နဲ့စခဲ့တယ်ဆိုရင် binary ပါ 0x နဲ့စခဲ့တယ်ဆိုရင် hexadecimal sorry sorry မှားပြောတယ်0နဲ့စခဲ့တယ်ဆိုရင် octal ပါ 0x နဲ့စခဲ့တယ်ဆိုရင် hexadecimal ပါ 0b နဲ့စခဲ့တယ်ဆိုရင်ညီမတို့ဒီ binary ပါ0နဲ့လည်းမစဘူး 0x နဲ့လည်းမစဘူး 0b နဲ့လည်းမစဘူးဆိုကြမှာညီမတို့နိုင်ရင်သုံးနေကြကနဲ decimal ပါအဲ့ဒါလေးကိုညီမတို့လက်တွေ့သွားဆန်းကြည့်ပါမယ် လက်တွေ့သွားဆန်းကြည့်မယ်ဆိုတော့ကျမတို့ဒီမှာရေးထားတာတွေကရှုပ်ပွားနေပြီရှုပ်ပွားနေတော့ဒါတွေဒီ output တွေเนี่ยမျက်စိလွဲมาဆိုတဲ့အတွက် comment ပိတ်ချင်တယ် comment ပိတ်ချင်တယ်ဆိုရင်ကျမတို့ slash star stars slash เนาะဒီလိုမျိုးလေး comment ပိတ်လိုက်လို့ရပါတယ် ပိတ်တာလုံးမလုပ်ဘူး။ဘာကြောင့်လုံးမလုပ်တာလဲဆိုတော့ဟဲ့ထဲမှာပိတ်ထားတာတွေနဲ့ညှိနေလို့ဒီထဲဒီလိုမျိုးပိတ်ထားတာတွေပါရင်ကျမတို့ကလုံးမှာမဟုတ်ဘူးเนาะ။အဲ့တော့ဒီလို slash star star slash ဆိုရင်တော့ကျမတို့လုတ်သွားပြီပေါ့เนาะ။အဲ့တော့ comment ပေးလိုက်တယ်။အဲ့တော့ comment ပေးလိုက်တယ်ဆိုတော့ဒီထဲမှာရေးထားတာတချောင်းမှမရှိတော့โอเค။အဲ့ကြောင့်တော့မှကျမတို့ခုနဟာလီစမ်းကြည့်မယ်။ခုနဟာလီစမ်းကြည့်မယ်ဆိုတော့ကျမတို့ဗီဒီယိုတစ်ခုကြည့်ညာလိုက်မယ်။နန်လို့အန်လို့ကြည့်ညာလိုက်တယ်။အဲ့တော့0နဲ့စတယ်0နဲ့စတယ်ဆိုရင်ထုံးစံအတိုင်းအောက်တယ်ပေါ့လေ။အဲ့တော့123ခု 1290127လို့ထည့်လိုက်တယ်အဲ့ဒါဆိုတိသွားပြီဩ127ဆိုရာဤသည်ကျမတို့အောက်တယ်ကြီးပဲဆိုပြီးကျမတို့တိသွားပြီเนาะတိသွားတော့ကျမတို့အိတ်ကောင်လေးကိုဗာလုပ်ကြည့်မလဲဆိုတော့အောက်ပုတ်ထုတ်ကြည့်ပါမယ်သိမ့်လိုက်မယ် သိမ့်လိုက်ပြီးသွားရင်ဒီမှာအိတ်ကောင်လေးကိုបါသွားလို့မလဲဆိုတော့ refresh သွားလို့ကြิบပါမယ် refresh သွားလို့ကြည်80បါလို့လဲဆိုတော့ခုနကတူထည့်လိုက်တဲ့កောင်ទី10127ဆိုတော့ out တယ်လို့ယူဆပြီးတော့သူ့အတိုင်းတဲ့ဒက်စိမယ်ပြောင်းပြီးတော့ထုတ်ပြသွားပါရဲဒါကြောင့်မို့လို့ကျွန်တော်တို့ဒီမှာဘလောက်ထွက်လာလဲဆိုတော့ဒက်စိမယ်ပြောင်းပြီးသားတန်ဖိုးခုနကကျွန်မထုတ်တွက်ပြခဲ့တဲ့တန်ဖိုးလေး ရှိသ ੱਖ ွန်ဆိုတာထွက်သွားပါလေဒီလိုပုံစံနဲ့အလုပ်လုပ်ပါတယ်အဲ့တော့ညီမဒီမှာစမ်းပြွားွားတော့တော့ out တဲ့ကိုစမ်းပြွားရဲအဲ့တော့ 0b နဲ့စပြီးတော့ binary လို့ 0x နဲ့စပြီးတော့ hexadecimal demo ရို့အဲ့ဒါလေးတွေကိုလည်းသေချာပေါက်စမ်းပြစ်အောင်စမ်းထားပါနော်အဲ့တော့ညီမတို့နောက်ထပ်ဆက်ကြည့်လိုက်မယ်ဆိုလို့ရှိရင်တော့ type conversion ပေါ့နော် type conversion type conversion မှာလေညီမတို့ဟိုနည်းနည်းလေးတော့မှတ်เสียရလေးရှိတယ် php ကသူကအရင်က plusy ပဲဖြစ်တယ်အရင်က plusy ပဲဖြစ်တော့ညီမတို့တခါလေးကြောင်းတော့အောင်နေဖြစ်ကုန်တာဟာဘယ်လိုကြီးလဲပေါ့ဒီကောင်းကြီးကဘယ်လိုကြီးလဲမသိဘူးပေါ့နော်အဲ့လိုမျိုးတွေဖြစ်ကုန်တယ် အဲအဲ့လိုမျိုးလေးတွေကြောင်တတ်တာမျိုးလေးတွေရှိတယ်။ဘာလို့လဲဆိုတော့အထူးသဖြင့်တော့အခုမှစလေးလာတဲ့လူတွေဆိုအဲ့လောက်မကြောက်မှု။တခြား programming မျိုးလေ့လာပြီးတော့မှเนาะ Java တို့ဘာလို့လိုမျိုး programming မျိုးလေ့လာပြီးတော့မှ PHP လေ့လာတဲ့လူဆိုရင်နည်းနည်းလေးကြောက်တော့တော့ဖြစ်တတ်တယ်เนาะ။ဘာလို့လဲဆိုတော့အရင်က flexible ပဲကအရင်ကဖြစ်လွှန်းနေတော့เนาะ။ကဲဟုတ်ပြီအဲ့ဒါဆိုကျမတို့အဲဒီပေါ့ type conversion တွေကိုဘယ်လိုလှုပ်လုပ်သလဲ။အဲ့တော့ type conversion မှာเนาะ type conversion ကိုမပြောခင်မှာသူ့ရဲ့နည်းနည်းလေးဟိုပေါ့အလုံးကို तू မရရအောင် write လုပ်ပေးတဲ့ဟာလေးကျမတို့ခုပြောပြမယ်။ အဲ့တော့နံမိုးလို့ရှင်တော့7 7အပောင်းနော်7အပောင်း جماعه နေတဆ ए बी सी डी ဒီလိုထည့်ထားတယ် ဒီလိုထည့်ထားတော့ကျမတို့ကြည်ကြည်လိုက်လို့ရှင့်ဟာ20နှစ်ဆိုရ၏ဒီဂိမ်းဖြည့်ဤဟုတ်ပြီဒီနောက်က ABCD ဆိုရသည်တဘဲဂုတ်ကြီးနဲ့ထည့်ထားတယ်တဘဲဂုတ်ကြီးနဲ့ထည့်ထားတဲ့အတွက်ကျမတို့ဒါသည်စာသားဤစထရိန်းဤအဲ့တော့စထရိန်းနဲ့ဟဲ့ရိရှိရခဏန်းနဲ့ပေါင်းလို့ရပါမလားကျမတို့လည်းမသိဘူးเนาะအော်မသိတော့ကျမတို့ဘာလို့ကြည်လိုက်မလဲဆိုတော့ပေါင်းလို့ရမရသိခြင်းတော့ရလာမဲ့အဖြေလေးကိုဘာလို့ကြည်လိုက်တော့အောက်ပုတ်ထုတ်ကြည်လိုက်တယ်အဲ့တော့ကျမတို့ဒီမှာသွားပြီးတော့ refresh လုပ်ကြည်လိုက်တယ်ထွက်တယ်ဝန်ဤဒါပေးတာအဖြေကထွက်တယ်ဘယ်လောက်ထွက်လဲဆိုတော့20နှစ်ဆိုပြီးတော့အဖြေယူထွက်လာတယ်တွေ့လား 20ဆိုပြီးတော့ဘာကြောင့်မလို့20ဆိုပြီးတော့အဖြေကြီးထွက်တာတော့ကျမတို့ဒီမှာရှေ့ကကောင်က10နောက်ကကောင်ထဲမှာက10 ABCD ဆိုတော့သူအဲ့ဒီထိရသည်မရခဏန်းကို like ဆွဲတာ like ဆွဲတော့10အထိရခဏန်းကြီးဆိုတော့သူသွားတွေးတာသွားလည်တွေ့ရဟဲ့ထိက10မရရအောင်ယူပြီး10နဲ့ပေါင်းပြီးလိုက်တော့20ဒီလိုလောက်သွားတာသူအဲ့တော့ဘာဖြစ်လဲဆိုတော့ရှေ့ကခဏန်းနောက်က stream လာခဲ့တဲ့တောင်းမှာနောက်က stream နဲ့ကခဏန်းကိုမရရအောင်ယူပြီးတော့မှရှေ့ကကောင်နဲ့ပေါင်းပြီးတော့ပေါင်းပေးလိုက်တာပဲ เนาะเออ PHP อ่ะไอ้โหล่ออกตัวได้เออบาผิดเลยสิแล้วเนี่ยตัวคุณน่ะวานีเล่รอปี้ตัวออกบ่เลยเนาะรอบแท้ตะคูกา PHP มาสมมุติอย่างเนี่ยจมาเราตะคูเนี่ยตะคูจะแคสทีเลิกเฉินเลยสมัยอินดิเจียปังกินเลยสมัยอินดิเจียอ่าเลเต้งคุ้งนี่เนี่ยปอบูลีนปังกินเลยสมัยบูลีนเลเต้งคุ้งนี่ทีโลแคสลุละยาเลยสโลดากะโหโกปังกินเนี่ย data type โกทีโลทีโลเลเต้งคุ้งนี่แทยย์ไลดาที่บาเลยสรแคสทีหลุดออกบ่เนาะเออจมาเราดีมา တက်ကြည့်ကြည့်မယ်ဒီမှာတစ်ချက်ကြည့်ကြည့်မယ်ဆိုရင်ဆိုကြပါစို့ကျမတို့ဒီမှာ variable တစ်ခုညညာလိုက်တယ် f နာအဲ့ f နာနဲကိုထည့်ထားတာကကျမဗာထည့်ထားလေဆိုတော့4.5အဲ့ဒီကကျမ4လေးပဲဖြည့်ယူနေတာ4ဆိုတော့ဒါကိန်းပြည့်လေးပဲဖြည့်ယူနေတာကိန်းပြည့်လေးဆိုရင်ကျမတို့ကဘာလို့ခေါ်လဲ integer လို့ခေါ်တယ်အဲ့တော့ integer ဘယ်သူဖြည့်ယူနေကြတော့ f နာအဲ့တော့ကျမတို့ဖြည့်ယူနေကြတာက integer အနေနဲ့ဖြည့်ယူနေတဲ့ f နာကိုပြီးရင် name နဲကိုထည့်တယ်အဲ့တော့ echo ဆိုပြီးတော့ဘယ်သူထုတ်ကြည့်လိုက်မလဲ name ကိုထုတ်ကြည့်လိုက်မယ်သို့မဟုတ် echo လို့ name ကိုမထုတ်ချင်បာနဲ့ထုတ်ကြည့်လိုက်မလို့ ပါတန့်ပါတန့်ဆိုရင် data type လဲပါတယ်ဟိုသူ့ရဲ့တန်ဖိုးလဲပါတယ်เนาะအဲ့တော့ကျမတို့ကဘာဖြစ်လဲဆိုတော့4.5ဆိုရိုက်ဒီ decimal ပါเนาะအဲ့ decimal ကနေပြီးတော့ကျမတို့ integer ပြောင်းခြင်းเนาะ sheet ကနေပြီးတော့ int လေးနဲ့ cast လုပ်လိုက်တာအဲ့တော့ကျမတို့ဒီမှာတွားပြီးတော့ refresh လုပ်ကြည့်လိုက်တဲ့အခါကျ integer 4ပါဘာလို့ဆိုတော့ integer နဲ့ cast လုပ်လိုက်တော့သူက point 5ကြီးကပါမလာတော့ဘူး gain ပြည့်เนาะ4လေးပဲပါလာတယ်ဒါကြောင့်မလို့ကျမတို့က integer ကို cast လုပ်ခြင်းလက်သေးခွင်းလေးနိုင် integer boolean ကို cast လုပ်ခြင်းအဲ့လက်သေးခွင်းလေးထဲမှာ boolean ဒီလိုမျိုးနဲ့ cast လုပ်လို့ရပါတယ် နေ <laughs> <laughs> ာက်ထပ်တစ်ခုတခြား data type တွေဆိုရင်လည်းအဲ့တိုင်းပဲ cast လုပ်ပါရတယ်။နောက်ထပ်တစ်ခုကတော့ကျမတို့ set type ဆိုတဲ့ function ကိုလည်းသုံးလို့ရရတယ်။ဥပမာ set type ပေါ့နော် sheet variable name နောက်က data type integer ပြောင်းခြင်း integer ပေါ့ဒီလိုဒီလိုမျိုးလေး3နာရှိပါတယ် float ပြောင်းခြင်းနေဆိုရင် float val ပေါ့နော် float val ဆိုပြီးတော့သုံးတာလည်းရှိပါတယ်အဲ့တော့ဒီဟာလေးတွေနဲ့ပြောင်းလို့ရရတယ်။ဒါမှမဟုတ်ကျမတို့ sheet အကောင်လေးတွေက pool လွှဲတာပေါ့အဲ့တော့ကျမတို့ကဒီကောင်လေးတွေကိုသုံးတာများရတယ်။အဲ့တော့ဒီလို function တွေသုံးကျင်တဲ့ပဆိုရင်လည်းသုံးလို့ရရတယ်။အဲ့တော့ boolean ပြောင်းခြင်း boolean val တဲ့ float ပြောင်းခြင်း float val တဲ့ဟုတ်လား integer ပြောင်းခြင်း int val ဒီလိုသုံးလို့ရတယ်တဲ့အဲ့တော့ကျမတို့ဒီနေရာမှာ integer နဲ့ cast လုပ်တာမဟုတ်ဘဲねကျမတို့ဘာကိုသုံးကြည့်မလဲဘာကိုသုံးကြည့်မလဲဆိုတော့ခုနကပြောတဲ့ int eh val ပေါ့ဘဲကောင်လေးကိုပြောင်းခြင်းလာလဲဆိုတော့ f name လေးကို integer ပြောင်းခြင်းね integer value ပေါ့เนาะ integer ပြောင်းခြင်းねအဲ့ဒါဆိုရင်ကျမတို့ဒီမှာသွားပြီးတော့ refresh လုပ်ကြည့်လိုက်လို့ရှိရင်ခုနကအတိုင်းပဲเนาะအဲ့တော့ကျမတို့က yoyo india နဲ့လောက်လဲရပါတယ် ind <im> ဆိုရလေးနဲ့ကက်လောက်လဲရပါတယ်သုံးပုတ်ခုနက function လေးတွေလည်းသုံးလို့ရပါတယ်အဲ့တော့ညီမဒီကနေ့မှာပြောသွားတဲ့ဥစာလေးတွေကတော့နည်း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 တီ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 လေးတွေနဲ့တကယ်တမ်းတော့နည်းနည်းလေးဟိုဟိုများတယ်ပေါ့เนาะတီတီလေးတွေတီတီလေးတွေများတယ်အဲ့တော့ညီမကြာနေတဲ့ဥစာလေးတွေကိုနောက်လက်ချာကြမှာပဲစက်ပြောပါမယ်အဲ့တော့ညီမပြောခဲ့သလိုပဲเนาะညီမပြောခဲ့သလိုပဲဟိုပါလောက်မလဲဆိုတော့ php ရဲ့အတွက်ညီမတို့နှုတ်စာဥလေးเนาะဘလားစာဥလေးထုတ်ထားပါ အဲဒီဗီဒီယိုဖိ व, ုင်ကိုဒီတိုင်းနားမထောင်ပါနဲ့เนาะအဲ့တော့ဗီဒီယိုဖိုင်ကိုနားထောင်တော့မယ်ဆိုတာနဲ့ကွန်ပျူတာရှေ့မှာထိုင်ဗီဒီယိုဖိုင်ကိုဖုန်းတစ်ခါလဲလိုက်လုံမှတ်ရဆရာရှိတာစာုပ်ထဲမှတ်ကျမချွတ်ပြရတာလေးတွေဆိုလဲဘလောက်စာုပ်ထဲမှာတစ်ခါလဲချွတ်ပြအဲ့လိုလေ့လာရတယ်ဆိုရင်ကျမတို့ရောက်သွားပါလိမ့်မယ်အဲ့တော့ကျေးဇူးတင်ပါတယ်ကျမတို့နောက်သင်ခန်းစာမှာပဲတွေ့ကြပါဦးမယ်